啊，就讲过了年代，到一到就讲到你家三幺年去，我不弄嘛嘞啊。嗯。你看，你别话嘞问题，毕竟咯，就讲双边，哎，就讲嘞边，都嘞边边也，啊，毕竟咯，钱嘞高对吧？就讲哎，多来又没有啊。都没来，是的，对吧？要我嘛没来那种，我空调没我的，该有猫啊，有的。过三两百块一杯啊，爸爸也有，哎，也吃得吧？六元啤酒，就弄那边也嘞，叫我们嘞，哎，真的很好的，安尼。哎，罗，这钱还没出的呀，嘞，爸爸，安尼。比如三两百块一杯啊，过来我们吃嘛去啊，过路完了，哎呀，多好玩嘛，多啊，哎，那我嘛就是表示在，我排六点家里。哎，那我嘛哩，我，对，那我，是，啊，我过年的时候，哎，我给你嘛包你个啦，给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 
ကျွန်တော်ရဲ့ဟိုဘိုင်မန်ဘာတယောက်ရဲ့တပုတ်မတ်ပုတ်လေးယူသွားလို့ပြုတ်တီးဒီမာပြီးပြရတာဗာအဲဟာဟုတ်တယ်နောက်တော့ကြတော့ဘုတ်ပလင်ဂိမ်းပါလာဝကအစ်စ်တာလာဝကသုံးဝင်တော့ဖြစ်ချင်တော့မှုန်တယ်ငါမှုန်တယ်မဟုတ်ကျွန်တော်ရောက်မှမဟုတ်လေသုံးနဲ့လည်းမတူဘူးအဲ့လိုဟောတော့အဲ့ဒါကျွန်တော်ကောင်းဘဘကိုရောက်ရောက်လာပြီအန်ချောင်းဘဘကိုပြန်ပြပြပေးလိုက်အဟုတ်လုံးကြည့်တော့ကြောက်ကြည့်အဟုတ်လုံးပြန်ကြည့်ရိုက်သွားတော့တော့တော့လာအဲ့တော့လေကျွန်တော်အဲ့လိုရနှကဲတော့လွတ်လာပြီးရဲ့အချိန်မှာကျွန်တော်ကအဲ့လိုနဲ့ရောက်သွားတာအဲ့ဒါတော့အမှတ်တရအဲ့လိုနောက်မှာကိုတက်ပုံယူကိုပြင်တာအချိန်မှာကိုကလည်းကြောက်ကောင်းလည်းမတည်ဘူးရတယ်အဲ့လိုပဲဩဒီကောင်လည်းအဲ့လောက်လေအောင်နောက်လာအဲ့တော့မမတ်ရရလေနင်းဗီဒီယိုကောခေါ်ရလေတွေ့ပြီးရှိရလေว้าพี่โอ้พี่ไปแล้วยาก็ดูเว้ยตูยกขึ้นได้ท่าอะไรตูอ่ะได้บาเลยสอจนเราแลเลยจนเราปล่อยๆเลยยาเลยเสียอีสอจริงๆชอบเลยเว้ยตูอ่ะเปียวหายอ่ะไมค์ดิยาตูเนี่ยตูไม่ชื่อเหมือนตูเนี่ยก๊อกอยู่เลยตูเนี่ยยกขึ้นได้อ่ะหลูจนเราจนไอ้ตรงมาแม่นๆตัดอ่ะจะปาวแม่นๆไปตัดเปียวไปหลูเนเน่หม่มเลยวะเนาะเออไอ้หลูหนูไปดูเปียววะเนาะตูก็ไปตูอ่ะได้หายแม้นเจ็บไม่สู้เลยตูอ่ะได้โอทุดิสู้ยาตูโอทุสุดตาโอทุดิสู้เปียวตูอ่ะได้แม่นๆตูตัดเลยแม่นๆตูตัดเปียวตูอ่ะแต่ก็ไม่มีชื่อหรอกนะแต่ว่ามีอยู่เออตู้บาวอตู้เนี่ยก้าวเลยเนี่ยอะกูไม่ได้หนีก้าวล่ะเออแล้วไปเตียอ่ะเออเออวงยอมเจอโดนเยอะแกตู้จองเลยเจอป่ะนี่ล่ะตรงอ่ะยองาแล้วไอ้โหลเว้ยดียกดอกဖြတ်ล่ะเว้ยだแม้ไอ้โหลตรุอ่ะงาดิแบบมาไม่ชาอู AR รีไทม์แบบมาชาอืมအဲ့လိုကားပေါ်ဒီမှာငါတက်ပုံလိုက်မိပြီးတော့ဂျန်ဟိုမှာတော့ကျွန်တော်မီးမလို့အခုလိုပဲတစ်ခေါက်ဖြစ်နေဟင်း S story ကကြာပါဗျာကျွန်တော်တတ်တဲ့ဟာပါ location တော့မပြောပြရဘူးအဲ့တော့ကျွန်တော်လာဖမ်းတာမဟုတ်သူကလူကြီးကမပြောပြလို့မရဘူးအဲ့ကောင်တွေလည်းဒူတယ်ဗျာတူ3လနဲ့4လရှိတာ။အဲ့ကောင်တွေကဒူတာပါအမြဲဒူတာ။တမီကျွန်တော်တို့အဲ့မှာတချင်းထုတ်ပြီးတော့ကျွန်တော်တို့ကပြေးနေရတဲ့အချိန်ရတယ်။ပြေးနေရမယ်အရန်ကြီးဗျာဟိုဒီမှာဟိုရန်ကုန်တွေကနေမထွက်ဘူးဗျာလို့ဝရန်တွေပါလည်းမပါဘူးဗျာသူတို့ဒီတိုင်း secret ဒီလိုက်ရှာနေမယ်ဟိုကျွန်တော်တို့အိမ်နေတော့လိုက်ရှာတယ်ဒါပေမဲ့ဟိုလိုမျိုးကြီးတော့တရေလိုလိုက်ရှာတာ။အဲ့တော့မသိဖြစ်ရှင်တော့ကျွန်တော်အောက်ထက်မှာအဲ့လိုမတ်တယောက်အိမ်ကသူ့ကိုလာဖမ်းတာဖြစ်တော့အဲ့အိမ်ကငကိုတွေကထွက်ပြေးသွားကြတာပြီးပြေးပိတ်ထားတယ်အဲ့တော့တော့3လနဲ့4လမတဲခွေကျွန်တော်4လပါနေ4လတော့ဒီအချိန်မှာဟာရောတော့မားရဲ့ရှိရရှိရဆိုတော့ကိုယ်လည်းအဲဘာရောစုံလောက်ကားရဲအကွက်နေရောကောက်ကက်လိုက်ပြီးလှမ်းချောင်းကြီးရဲဟောက်တယ်ဟုတ်တယ်လူရှိရဲဟာဟာတော့ကိုယ်ကောင်းလိုက်လာပါတဲ့ကျွန်တော်တော့အဲ့နေရာကိုကျွန်တော်တော့မပြောတတ်ဘူးညဟိုဒါပေမဲ့ဒီကောင်လည်းဘလူရှာတွေ့သွားတယ်ဟိုစောစောစောအမှန်တော့ကြက်တိုးသွားတာကြက်တိုးသွားတော့ပဲအဲ့ဒါပင်းတယ်အဲ့ဒါမီးတွေကောက်ပိတ်လိုက်ရချင်မမီတော့ဟာမရတော့မရတော့ဟာအဲ့ဒါကောင်နေတဲ့ဟိုဖြစ်နေပြီပါအဲ့မှာကျွန်တော်ကတွေးဦးတွေးရနဲ့ထွက်ပြီ
တူရံတကားရပါဖြစ်မှာငါ့ကိုလာဖမ်းနေပြီလေကျွန်တော်ထွက်ပြေးပြေးတဲ့ပြေးတော့ဒီကောင်နေရတယ်ဒီလိုအပေါ်အတက်ကျွန်နဲ့ဒီအိတ်ကောင်နေနေချင်းဆိုင်ပြေးနေချင်းဆိုင်ပြေးတဲ့အခါမှာဟဲ့အောင်မပြေးနဲ့ဆိုတော့ကိုယ်လေးအာသာသမားဆိုပြီးပြေးရပေါ့ဝီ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 လို့တကယ်တော့ကျွန်တော်ပြေးခိုင်းတယ်တော့ဟိုထိတ်ဆုံးအောင်တက်ပြေးဆိုပြီးကျွန်တော်မိပြီးဟိုအောက်ထဲကိုဆင်းပြေးဟုတ်အောက်ထဲကိုဆင်းပြေးတော့ဗျာတော့ကားပါကင်ရဲ့အမြင်ကြီးရဲ့လို့နှစ်ထပ်ရှိတယ်အဲ့အိမ်မှာမြင်ကြီးမှာအယောက်၄50ရှိတယ်လို့ကားင်းနေလာပါဟုတ်ပါလေနှစ်ကားကြီးနေဘူးတကယ်ကဖောကဖောပါလားအဲ့လိုလာဖမ်းတဲ့အချိန်မှာတကောင်လေးမူးယူနေအဲ့မှာဟောရောင်ရောင်နဲ့ရှိပါဟူးကြီးကိုကွာလေတုတ်လာတိုးတူကကျော်ကားပါကင်မှာအဲ့လိုက location အဲ့ရဲ့တနေရာလေးကိုပြေးပြောကျွန်တော်အဲ့မှာဝင်တာအဲ့မေဒီကောင်လေးကအဲ့မှာကျွန်တော်နှစ်ယောက်ကားလေးဓမီနဲ့အဲ့လိုမျိုးလုရှင်ကားကျွန်တော်ကျွန်တော်အဲ့လိုလိုက်ရှာတာဒါပေမဲ့လိုက်ရှာတကောင်လေးကမူးနေချိန်လိုက်ရန်ရန်နဲ့ရှာတယ်တစည်းချင်းတော့ထိုးကြည့်ရတာဒါပေမဲ့ကျွန်တော်နေရာလေးကြောင့်ကွက်ပြီးကြံတယ်အဲ့မှာလေကန်းကောင်းကျွန်တော်သုံးနေရာစဉ်းစားတယ်အဲ့တော့နေရာမှာအဲ့နှစ်နေရာကိုကျွန်တော်ရှာအဲ့နှစ်နေရာတော့ကောင်းတယ်ဓမီထိုးရှာပြီးတော့ပါဟဲ့မင်းကဟုတ်ကောဟုတ်ပါမလားဆိုပြီးတော့ဗျာတကယ်တကယ်ကိုမြင်လို့ပါယူကြောက်ပြီးတော့တို့ရှာတဲ့ကောင်မဟုတ်ဘူးဆိုပြီးတော့တို့ကထုတ်ပေးတယ်အဲ့ဒါကျွန်တော်အဲ့မှာအဲ့နှစ်နေရာမှာတညာလုံးကြီးအဲ့လိုမျိုးအဲ့မှာတည်းကကျွန်တော်တည်တယ်တော့လူငါဘွားကတော့ okay နားစားပြီနင်ခုတက်ရှင်နေလားဟမ်ရှင်းတာဘောရှင်းတာဘောအဲ့လိုအဲ့ရိုးရန်ကုန်မှာပြီးတဲ့စလားမင်းအဲ့တုန်းကမိပါပြီးတော့အဲ့နောက်တစ်ခုကကျွန်တော်ရန်ကုန်ထဲမှာကျွန်တော်နဲ့ဟိုဟာနဲ့ဟိုအဲ့လိုပါဗျာကျွန်တော်ကနည်းနည်းတိတ်မကြွအောင်နေအဲ့လိုကလည်းသူကအိမ်ဒီပိုင်းဝင်ပတ်စကုတ်ဒီပိုင်းနဲ့ဝင်ရတယ်သူကကျွန်တော်ကတော့ဟိုရုံငယ်လေးပေါ့နော်အာအဲ့တိုင်းနေထားအောင်ဒါပေမဲ့တစ်ဖက်မှာဘာဖြစ်နေလဲဆိုတော့အပြစ်ပါလို့ပါတီကြီးဖြစ်နေတာဟိုမြေဒီကုန်းတရားအောင်မှာပါညာကားရဲကောင်တွေကကားကြီးကပြိုပြီးဝဲပြီးပါလို့လုပ်တဲ့ချိန်မှာငါမမားနေရလားပေါ့နော်တည်ရလားဟိုငါငါဝယ်ဝိုင်းလိန်ထားကြအောင်တည်ဝိုင်းလိန်ပြီးမှကျွန်တော်အဲ့ဒီမှာဗျာရှောက်ရှက်ရှောက်ပုံးနေရတယ်ဗျာတော့လူတို့ဟောပြောဝယ်လေးခိုးလို့လည်းပြီးခိုးကြောင်ခိုးဝဲနဲ့ပြေးရတယ်မှာဒါတော့သူကကျွန်တော်ပြေးနေရပြီအေးပေါ့စတုံးက safe side ပေါ့အဲ့မှာတကင်းကြောင်အပြင်မှာပြိုဝဲရှင်ခွေးပြင်းနေအဲ့လေအဲ့လေကျွန်တော်လည်းအဲ့လေကျွန်တော်ပြီးလေပြောကြာလာတော့မခံနိုင်တော့ပြင်းလာအတော့တို့ငါနွဲ့မနေတော့ငါကိုတို့တို့နဲ့သွားနေတယ်ရရတို့အောက်ဆိတ်မကူနေပေါ့နော်ဘာမှဖြစ်စရာမလိုဘူးကျွန်တော်ပြောပြီးတော့ကိုတို့တို့နဲ့သွားနေပြီးတော့အဲ့လိုပဲရေးရလို့ပြောပြီးတချင်းမထွက်ခင်တည်းကကျွန်တော်တို့ရေးရပြောပါအဲ့တော့ဗျာဆန္ဒပြတဲ့အချိန်ကြီးပါရရှိရအောင်ဘယ်အချိန်ကနေလဲဆိုသူမင်းသားနားတာပဲအချိန်အဲ့တော့ကျွန်တော်ဝီးရပါတော့တော့တော့ကိုတို့နဲ့ကျွန်တော်နေတဲ့ကောင်ကတည်းအဲ့လိုကျွန်တော်ဒီမှာလာပြီး live point နဲ့နေတာနေလဲနေပြီးတော့ထွက်လာပြီးတော့နှစ်ကောင်တော့ပြေးပြီးအချိန်ယူပြောင်းဆန္ဒတော့ပြောင်းဒီနေ့တော့နောက်ကြတယ်12နိုင်ဒီဘာမှမရှိဘူးပါပါပြီးတော့ကျွန်တော်ကားနဲ့တော့မျိုးကြီးကလည်းလို့6ကပ်ပြီးတော့ဘာမှမရှိဘူးအဲ့လိုသမင်းသားနားနေတာဟိုကျွန်တော်တို့ဖြိုခွင်းခံပြီးပါတယ်ဟိုကလေးကစားလို့လောက်ကြတယ်ဟိုဘက်ဒီဘက်အေးဒါတော့မချောက်ဘူးလို့ပေါ့ဘန်ကာတွေပဲကားမှာလားအဲ့ကျွန်တော်ကုတနေတော့တွားတော့ကျွန်တော်တွားနေကြဆန်းရောက်နေတာရှိဟိုပရိုမာလည်းဒီကအလူတွေပဲဝါလည်းမတည်ဖြစ်ချင်တော့ကျွန်တော်ဆောင်းပြေးအဲ့လိုကျွန်တော်လည်းပြေးသူလည်းပြေးပြေးရဲ့အဲ့ဖြစ်ချင်တော့ရဲတော့ကောင်ပြေးပါကျွန်တော်အဲ့တော်လိုက်ကိုမေးပါတော့မိလိုက်ရေးစတဲ့တော့ဟိုမှာမိလိုက်နေတော့ဟုတ်ဟုတ်သားပဲဗောတိကားယူမောင်းသွားပြောတယ်ကိုဆန်းနှပြဝယ်ဖေအာဘာရဲကိုရဲချတိတ်ပါလူငယ်ဖြစ်နေကျွန်တော်ကဗျာရဲလဲကြောက်အောင်မလဲမသိသိတယ်ဗျာဟုတ်တယ်အဲ့နဲ့အဲ့တော့တချင်းနဲ့မထွက်သေးရတယ်ပါပါအဲ့နဲ့ဘုရားစနပြဝယ်ဖေအောင်လေအခုဘုမချမ်းပါရှိဟာကိုလိုပါလားအေးရအောင်တောင်းဝယ်ပါတို့ကအဲ့တော့ဘယ်မှာကျတော့ပြည့်စစ်ဆိုင်ဟုတ်ပါလေလုတ်တည်ကြရလေဟုတ်အဲ့တော့ရေချင်မတက်သေးဘူးလေရေချင်လည်းအဲ့လိုရေတိုက်ပါတိုက်အချိန်ဟိုတော့ရေနေလေဟိုကအမဟုတ်ရေတိုက်ပါတိုက်မဟုတ်ဘူးဘုရားစင်ပြေပြင်မဖြစ်သေးဘူးဟိုလိုတော့မကြမ်းဘူးကျွန်တော်တို့ဟိုတော့ဟိုဖြစ်တော့ဖြစ်နေပြီတော့လူဗျာကျွန်တော်ကအဲ့တိုင်းသားတပိတ်နဲ့ကျွန်တော်လိုက်သွားတဲ့အချိန်မှာကျွန်တော်စပြုရေချင်ရမ်းမတက်သေးရပါဟိုလိုတက်တာတော့ဒီဟိုမြန်သေးဘူးခိုင်လို့ခေါင်းပြစ်တာမဖြစ်သေးဘူးဒါပေမဲ့ smoke bomb နေနေတာဖြစ်ပြီးအချိန်ကြီးပါနည်းနည်းအရန်ဒီဘက်မြန်ကုန်ပါလားဟောဖြစ်တယ်ဟိုဟာမျိုးသူကဟိုဟာမျိုးမရှိဘူးဟိုစိတ်မြင့်လိုက်ရဲဆိုတဲ့ကာလာရှိသေးရဗျာဟုတ်တယ်တကယ်မားတဲ့ကာလာတော့မဟုတ်ဘူးအမေနေတော့ရက်ရောက်တာ3လပိုင်းမှလား3လပိုင်းဟုတ်တယ်ဒါပေမဲ့အဲ့လိုဗျာရန်ကုန်ပါဆိုလဲအပြီးတော့မှကျွန်တော်တို့ကဘသူ့ကိုမေးဆိုကိုကြားကိုကြားလို့ဟာရဒီကတော့မနေရဘူးသွားမယ်မာရဆိုပြီးတော့မေးဆိုအဲ့လိုပဲဥထုံးလေးပါရဆောင်းမယ်ကျွန်တော်အရန်လို့ဖင်ရတာကျွန်တော်လို့တစ်ဖက်လိုက်ပါကောက်ကိုတင်ပြီးရလူကလူငယ်တွေအားပေးမယ်ဆိုပြီးအဲ့မှာကျွန်တော်တို့ heat တယ်ဟောတချင်းချကြမယ်လို့ over over တော့ပြောရအောင်ဦးရောအဲ့မှာဂျုံပိုင်းရပါပဲအဲ့ဒါကြီးဂျိုးอ่ะเนาะတချင်းလည်းလုပ်လည်းလုပ်ပြောတော့ကြောင့်ကျွန်တော်တို့အိမ်ကနာအမှတ်တရကြီးเนาะအဲ့ကလာကျွန်တော်အားလုံးဖြတ်ကြတယ်တိုးတော့ဆိုမြောက်တော့မဝါတာထိတ်ဟောအဲ့လိုဆန္ဒရဲ့ပါရင်ပြရတယ်နောက်မောတာလန်ရအဲ့လည်းအကျေကြီးတယ်လေးလန်းသွားလေးလန်းသွားရှစ်လန်းသွားကြီးရှစ်လန်းသွားကိုလန်းဆုံးကြီးအကျေကြီးရှိတယ်အဲ့မှာဟိုဘက်ချမ်းမှာအဲကျွန်တော်ဂိုရန်ပတ်ထိတ်ပါဂိုရန်ပတ်နားမှာရေစကန်ရှိတယ်မိသက်နဲ့ရေစကန်တယ်အဲတော့အဲ့ညနေတွေကတို့ကကျွန်တော်လမ်းထိတ်မှာကျွန်တော်ဒီဘက်ကဘိုးမျိုးဟိုတယ်ကြီးရှိမှရလို့လမ်းနေပိတ်လို့တို့
တို့ဘွာတို့ရလမ်းနေပြိတ်လို့နေနေကြလာခေါ်ရသွားကြမယ်ဆန္ဒပြရမယ်ဆိုတော့ဒိုင်းနေပါလာခေါ်ရလိုက်မယ်ခေါ်ရလိုက်ပါမိကိုလည်းပါလမ်းတိတ်ရက်ကွက်တိတ်ပါကျွန်တော်29ဝန်းနေရက်ကွက်တိတ်လေရောက်ပိုက်လို့ကွက်မှနေရလားပိုက်လို့29ရှိတယ်အဲ့အဲ့မှာ sorry ပိုက်လို့28ဟုတ်တယ်အဲ့29တော့ထက်လမ်းထိတ်တင်ဟောတော့ရက်ကွက်ထိတ်လည်းထွက်လိုက်ပါရက်ကွက်ထိတ်ကြည့်ပါလုံးဝပါ Lord of the Ring ခါးကြီးတရားလို့တလားဟိုလေအဲ့လိုမြောင်းဘေးမှာဖြစ်ချင်တော့မြောင်းတူးနေတဲ့အချိန်ကဘေးမှာအဲ့လိုတိုက်အုပ်ကျိုးတွေလာပုံထားတဲ့အချိန်အဲ့ဒါတွေအကုန်လုံးကလမ်းမိုက်အလယ်မှာပိတ်လိုက်ရတယ်3 line လာမတူဘူးဟုတ်တယ်နောက်ဆုံးကအကြီးရှေ့အရလိုအသေးသေးသေးနဲ့အဲ့မှာဘုံမင်းဟုတ်တဲ့အချိန်မှာ main ကလေးတွေကစီမိကြီးမမိကလည်းပါလာတော့သူကလည်းဥလေလေနဲ့ပေါ်မင်းကလေးဒါမှလာပါပါညာဆိုတော့သူကတော့သူတို့ကမေတ္တာတုတ်တွေရှင်နေကြတာအဲ့တော့ကျွန်တော်တို့ကလည်းမပါလို့ကြအောင်လေပေါ်တော့ဆိုအဲ့လိုကြိုင်မင်းကမှဖြစ်ချင်တော့အဲ့ကြလေးခွားတော့ပါတော့အဲ့ကြမှာစောင့်ကြည့်ကြပြန်တွေးကြည့်လာအကုန်တော့လေလုံချင်တာတွေလုံကြတာလေးခွားဆိုလည်းမပြစ်ဘူးကအဲ့လိုကြီးနေအဲ့လိုမပါလို့ကြအောင်ဟိုမှာရေစကန်ရှိတယ်အကောင်နေရတယ်လေးယောက်ပဲရှိရတယ်အဲ့ကောဟိုရဲစကန်ဝင်သိမ်းရပါတယ်ကျောင်းအားရရောက်လို့တရားလို့ရှိမှာတဲ့ဒိုင်းကလေးဒိုင်းရနည်းနည်းလေးပေါ့တော့ဆိုတော့ကြွားရတဲ့အချိန်မှာအဲ့လိုမိဘကြီးကအဝေးကြီးပါလားအဲ့ဗီဒီယိုဖိုင်ကျွန်တော်မှရှိသေးတယ်အဝေးကြီးပါအဝေးကိုလိုင်းရအကျယ်ကြီးပဲတကယ်တော့အမှညနေ၄နာရီလောက်တည်းရလို့ဟေးဟာရေးရလို့အဲ့ဒီမြင်နေရတယ်ဟိုဘက်မှာရဲတွေပဲဟိုကောင်တွေကလို့တတိုင်လေးကိုကြွယ်ပြီးတော့ကြည့်လိုက်လေကဲနည်းနည်းလေးကွာအဲ့တော့အဲ့လိုဒီဘက်ကောင်တွေကခက်ခွင်းပြင်နေရတယ်ည၈နာရီတော့မှောင်အောင်မောင်အောင်ပြည့်ကြအောင်မြောင်းလူကောင်ပန်းနင်တို့နင်ခုပြောင်းနေတဲ့တပိတ်တည်းဗီဒီယိုဖိုင်တွေတက်တယ်ရှိတယ်ကျွန်တော်လည်းကျွန်တော်မှအဲ့ဒီတော့ရိုက်ထားတဲ့ဗီဒီယိုဖိုင်လည်းရှိတယ်အဲ့တော့ဖြစ်တော့ဘယ်လိုပြောလဲခိုးဘက်ကမမြင်ရတော့ဘူးမမြင်ရတော့ပဲနဲ့လမ်းမီးလေးတွေပဲကခိုးဘက်ကသူတို့လမ်းမီးတွေသူတို့ကချင်ပိတ်ပြတာသူတို့မမြင်ရတော့ကျွန်တော်လမ်းမီးတွေကျွန်တော်မှရှိသေးတယ်ရှိသေးတာနဲ့တက်ကြဆိုတော့အကုန်လုံးပလက်ဖောင်းလေးတွေပြပြကတ်တယ်ပေါ့ဒိုင်းကောင်လေးရ6ယောက်လားမသိဘူးအဲ့ဒါလေးပဲရှိရပါအဲ့ကြောက်တော့လို့ဒိုင်းကာမလို့တက်လိုက်ချိန်မှာအရှင်လန်းသွားကြီးတဲ့မှာအဲ့ဒိုင်းလေးကတိတိလေးလေးလာအဲ့တော့အကုန်လုံးကလည်းတော့တွဲတွေပူပြီးအဲ့ဟိုတက်ဆိုတော့ချိန်မှာနောက်ကလူတွေကလည်းလို့ရှေ့မှာအမှန်မှန်အဝေးလူတွေလာဘလော့ဒီလိုဒီကနေလမ်းတွေတော့ရှိတယ်အဲ့ဒါဟိုမဝတ္တလမ်းဆောင်ကြီးမှာရှိရက်ကွက်ကလူတွေဟိုကလေးအုတ်ချုပ်ရင်ငူလားနေရှိတယ်အဲ့ဒီဂျုံကိုဝင်သိမ်းလေးတွေအုတ်ချုပ်ရင်ငူကအနောက်အဲ့ဒီဟာအဲ့ညာဘက်လေအမှအဲ့ထိတ်မှာရဲစခန်းရှိအဲ့လိုရဲစကင်းပေါ့နော်ကင်းဟုတ်တယ်အဲ့လိုရှိတော့ဘလို့ပြောလဲအိုးနောက်ကြရမှာမူလိုတော့တယ်မူလိုတော့တယ်ခက်စားတဲ့တင်တယ်မူလိုတော့တယ်နဲ့အကုန်တော့အဝေးကိုလှမ်းပြကြတယ်မရောက်ဘူးပေါ့ဘယ်လဲလမ်းမနဲ့ကွဲကွဲပြီးအဲ့ကြတဲ့ကောင်လေးလည်းလို့တော့ဘယ်သူမှလည်းမလိုက်လာကြတော့တဖြည်းဖြည်းနဲ့လို့ပြောတော့ဟောဘာဖြစ်လဲဆိုမမဲ့ရအဲ့မှာကုန်းရစာရင်တော့အတုပ်ဆိုင်လို့ရှိတယ်ပလက်ဖောင်းပေါ်မှာအဲ့ဒါကြီးကိုအရက်ကွက်တည်းကကျွန်တော်တို့လို့ကျွန်တော်တို့လူတွေ့နေကြလူကြီးတွေပေါ့နော်ဝုန်းချလို့အဲ့ကိုဂျူးဆိုလမ်းမမှာတုံးပြီးတော့တက်သွားကြတာဟုတ်တက်သွားပြီလို့အဲ့လမ်းကြီးကရှစ်လမ်းသွားကြီးစုံတဲ့လမ်းလေကြီးပါအဲ့ဂိုရန်ပတ်ထိတ်ကလမ်းလေကြီးလေးရောက်အဲ့လမ်းလေးပါပလင်းရောနေအများကြီးပဲပြီးတော့အမဟိုကမီးပဲရှိတော့တယ်ဗာလဲဟိုဟိုကဘီးပွားရမီးအမထိတ်ဆုံးကလမ်းမီးကိုခွဲကြတယ်ထိတ်ဆုံးကမီးတွေချောင်းအတို့ကတစ်ကြတကားကလည်းပါတော့ကထိတ်ဆုံးကလည်းဒါလောက်ပဲရှိရမိလို့ဆိုမတိဘူးကောင်းပါလေးကလည်းတရားမှမဖြစ်တတ်ကြဘူးရက်ကမြို့ကောင်နေတယ်လေတော့နောက်တော့ကောင်ကြမယ်ဆိုလို့တိလိုက်တော့အကုန်လုံးကောစန္ဒတ်ကစိုက်ပြေတယ်အကုန်လုံးကလေးကတွေပါရင်းနဲ့ပြစ်ကြတော့မတိကမှတကောင်ကအုံးမတက်တဲ့တကောင်ပါဖဲဖဲဖဲနဲ့ကအုံးမတက်တဲ့တယ်ဆိုပြီးတော့အဲ့ဒါကြီးတက်သွားပြီပစိုးကြီးနဲ့မိလို့ပြုံးကြဘာလဲဆိုကွဲသွားကြပြီးတော့မှောင်ပါမှောင်ရတဲ့အချိန်မှာအဲ့တော့ကဘာဆက်လို့ရမလဲပေါ့ပေါ့ပါပြီဆက်မိမကိုဖြတ်ရမှာလေလားဟိုဘက်မှာရှိရမလားအမဘသူတက်မှာဆိုတော့ဘသူမှမတက်ကြဘူးအကုန်လုံးတောင်းမှာအမဖြစ်ကျင်တော့ကျွန်တော်တို့အကုန်လုံးချိတ်ထားလိမ့်အရှိတကုံကလူရောအကုန်လုံးအဲ့ဒီကိုတိမ်းမို့သူပြီးအဲ့ဘုရန်ပတ်ကြီးအနောက်ဘက်ကိုင်းထဲမှာလည်းရောက်နေကြပြီဟိုအရှိတကုံကကောင်းနေရောတောင်းတကုံကကောင်းနေအဖွဲ့တွေအဲ့လိုစုပြီးအများကြီးပဲအဲ့နမမရအများကြီးပဲလူတွေကအုပ်လိုက်ကြီးလို့ဖုန်းတွေနဲ့ကျောင်းဟောဟိုဘက်တက်ပြီဒီဘက်တက်ပြီတက်ပြီတကယ်လည်းတက်ပေါ့ဇာလို့လားအေးโอ้ตัวนี้จะตัดจ้ะเจ้าเนี่ยตัดจ้ะบ่เนาะตัวนั้นตัดจ้ะเอาลงขึ้นจ้ะเนาะไอ้เจ้าเพิ่นไอ้วิดีโอเนี่ยเราปะไปตะแกงแม่ๆอ่ะผิดได้จริงป่ะพ้องๆเลยผิดတော့ตะนั้นผิดอ่ะไม่จ้ารู้จ้ะปิดเลยบ่เนาะตะตะกองอ่ะปิดอ่ะปิดอ่ะปิดได้ซะยุ่งชินเลยอ่ะหลูเลยยุ่งชินจริงเลยจ้ะซะเลยครับเจ้าตะแกงไอ้เฉยตะนั้นจริงมันเลยจ้าออกมาเลยไม่ดีพ้องๆๆซะปิดเลยซะอ๋อပြစ်ပေါ်တော့ရုပ်ရှင်တွေလည်းပြစ်ဘယ်သူမှလည်းဘာမှမပြောဘူးပေါ့တော့တော့လေလူတွေအများကြီးရောတကောင်ကလည်းမအေးဆိုညာလန်ဖေးတက်ကြတော့ကျွန်တော်တို့ဆောင်းတက်တီကောင်တော့မတက်သွားဘူးဟုတ်လားနောက်မှအဲ့မြောင်းဘက်ပေါ်တော့မြောင်းရှိအဲ့လက်ဖက်ရည်လမ်းရှိညာတော့အဲ့နားမှာပဲလို့မှောင်ကြီးခုပြီးတော့
အလေရတော့မတက်သေးဘူးဆက်နေတယ်အလေရအဲ့တော့ကနည်းနည်းညာကောင်းတယ်အလေရတော့မတက်သေးဘူးကွာဘေးကတော့အဲ့တိတ်ညာပြစ်ချင်တော့အဲ့နောက်တစ်ခါပြစ်တဲ့ချိန်မှာမိဘအလေကိုရောက်တော့တက်ကွင်းကြီးဗျာမိဘအလေကိုရောက်နေကြတယ်အကုန်လုံးအဲ့ချိန်မှာဘောင်းဘောင်းဖြစ်တော့စောစောသုံးဆိုင်ကိုတွန်းရရဲ့ဗျာတခေါက်လုံးပလက်ကြီးကြောက်တိတယ်တိတယ်ဘောင်းလို့မဟုတ်ဘူးတကယ်အဲ့ချိန်မှာပြစ်သွားပြီးတဲ့ချိန်မှာဘာဖြစ်လဲအကုန်လုံးဝှချကြပါကြပါအမှချက်ချင်းအမှဘလောက်တော့ကျွန်တော် so stupid ဖြစ်တဲ့ကဲလဲဆိုတော့အဲ့ဒါကြီးကိုဖြစ်မဖြစ်ခင်ကတည်းကလူနာတင်ကားတွေဘာတွေအကုန်ထိုင်ဆောင်တာလူတွေကလည်းထိုင်ဆောင်တိတယ်တစ်ချိန်ချင်းကြာရင်ဒီကောင်တွေကဖြစ်တော့မှာလူနာတင်ကားကလည်းတွေ့ကြုံရှိနေပြီပြန်စင်းတာအဲ့ဒါကြီးကဘာလဲဆရာကြီးနော်အတိတ်ကမရှိဘူးကွာညာငါတို့ဘယ်ကြီးမဲမှာလေလူနာတင်ကားတွေအများကြီးအများကြီးရှိနော်စဉ်းစားကြည့်တော့တကယ်လည်းဖြစ်ကောဝုန်းဝုန်းလို့ဖြစ်တော့ဒီဟာကိုဗျာ experience ရအောင်ဘာလို့ဟိုစီးမြင့်စီးကားကတော့ဒါမျိုးဖြစ်ရင်ဘယ်လိုမျိုးကုရမယ်ပေါ့ဒါတော့ plan မရှိတာလေကွာအသက်တွေမဆုံးအဲ့ဒါကြောင့်လည်းပါပါတယ်နာပြီးတော့လူဖြစ်ကြလို့ဟုတ်တယ်ဒါကြောင့်ပဲဒီတွားတွေကတပိတ်ဘေးမှာထားတယ်ဆိုတော့သိမဲ့ဆိုတာသိရွာဟုတ်ဒါကတော့ facing ကတော့အဲ့ဟာကို emergency ပေါ့နော်အဲ့ဒါလည်းရှိပါရဲ့နော်ကျုံးကြရလေအဲ့လိုပြောတော့လူကောင်ဝလူများစုကဘာဖြစ်တာလဲဆိုတော့မှဖန်ခွဲစားရရှာပြစ်ခံလာရဟုတ်သိရွာဖန်ခွဲစားရရှာအများစုအလိုကျမ်းမြင်မှာလို့ဝှချလိုက်တော့ဖန်ခွဲစားချက်တိတ်ပြောင်းမှာရှာကြလို့အဲ့လိုပြန်ခွဲပြန်ဆွဲကြအဲ့ဒီကိုတယောက်ကဘိုက်ထီရအဲ့ဒီကအမှတ်မဲ့ရကျွန်တော်တို့ဝိုင်းတဲကြဝိုင်းတော့ကပတ်တွေဘာဖြုတ်ကြရအဲ့ကောင်ငါဘာဖြူငါဘာဖြူမဖြူဘူးတူလို့ပါကြာပါအဲ့လိုဖြစ်ကြတော့လူတွေသွေးပူပြီးတော့အမဘူမင်းဟိုတယ်ကြီးကိုဒီဘောကနေစနိုက်ပါနဲ့ပြစ်တာလေအရှိမတိုးနိုင်ကြတော့ဗျာထွက်ပြေးလာကြဘူမင်းကအဲတုံးကအဲ့လိုရက်ွက်တည်းကစောင်းလောင်နဲ့ပဲရေးလေဟိုကန်စားလို့လို့လူမိုက်လို့လို့လုံကြီးနေတယ်အဖြစ်ညားပြေးတယ်ငါတို့ပဲချတော့မလို့လို့ပဲကြဘူမင်းဟိုတယ်ဖြစ်တာဘူမင်းဟိုတယ်ကိုမီးရှို့မယ်ဆိုပါဟာဘူမင်းဟိုတယ်ကြီးကိုမီးရှို့လိုက်ကျွန်တော်ရက်ွက်ကြီးကလောင်ပါပေါ့ရက်ွက်တယ်ပါပါဗျာโอ้ดายก็ชวนอาจารย์มาเนาะชวนเราไปเปลี่ยนจ๋าเลยอ๋อมีเนี่ยยอดก็เนี่ยอาจารย์งั้นจ้ะรอณาญาติกูมาเออซันน่ะก็ป่ะอาจารย์มาอ๋อตัวเหรอวะอาจารย์มาซื้อเลยอาจารย์มาวายเฉยมาวายเฉยมาฮะงารู้ว่าอู้ส่องน่ะเลยอ่ะเนี่ยเลยงารู้สตูดิโอเฉยใส่โหเอ้ยไอ้ว่าซันน่ะก็ป่ะรอก็ป่ะมั้ยไอ้ตรงนั้นดูดีแรปเปอร์ดีเฟิร์สเจเนอเรชั่นเนี่ยอ่ะอกูเดียวป่ะ तू อ่ะအဘမလုံပါလေငါလိုက်မယ်ဟာဝန်တာတော့ तू ပါလာအဲ့မှာဒိုင်းကကလေးကြီးအများကြီးရှိကလေးကြီးကဒိုင်းနေရတကယ်တန်အစစ်နဲ့လှုပ်တဲ့ကောင်လေးဖြစ်သွားပြီငါတို့ကအလေးကြီးစိတ်ရောက်လို့ရှိတယ်ရမ်းလေးရယ်နော်ရမ်းလေးအရာကြီးနဲ့ချီတက်ကြတာစကန်40ရှိဘူးတာမွေစကန်40ရှိရဲစကန်ရှိမှာငါတို့ဖွဲ့ထဲမှာဘီဘောက်မှတယောက်လည်းပါတယ် तू ကပွချစ်ပွချစ်ပေါ့ကွာအဲ့ဒီအချိန်မှာဘယ်ကောင်းအလဲမသိဘူးတချင်းတစ်ပုတ်ရေးလာမင်းအွန်လိုင်းမအေးလို့ဘာဖြစ်တယ်ညာဖြစ်တယ်ညာပတ်မီးပြက်ဟိုတချင်းအလိုက်နေကွာဒီပါလေဟိုပါလေဂျီဖက်မီလာပါလားထားပါတော့ဒီကောင်လေးတချင်းအလိုက်အဲ့ဒါကိုငါဆူအမလူကြီးကအများကြီးအဲ့ဒီအချိန်မှာပြီးလေပြီးရောဟိုကောင်လေးကစမုတ်တွေစလာတယ်အတန်ဘုံတွေစလာအဲ့တော့အကုန်လုံးကပြေးရောပြေးတဲ့အချိန်မှာအဲ့ဒီရပါဘေးကြီးကအသက်က40ကျော်ပြီကွာရှေ့အတိုင်းတိုင်းသွားတဲ့ကလေးရတယ် तू က तू ကတိုင်းတိုင်းပြီး तू ပဲငါအလင်းမှာတချင်းဆူပြေးလေပြေးရော तू ကကလေးကကိုကြီးတွေဓာတ်ထားခဲ့တော့မယ်အဲ့တော့အဲ့ဒီဓာတ်ကြီးကို sorry နော်ဆိုထားခဲ့ပြီလေလို့သူကဓာတ်ကြီးကိုသူကဆွဲပြီးတော့ဖြည်းဖြည်းချင်းကြောင်ကြောင်နဲ့လမ်းလျှောက်လာမင်းကကြောင်ကြောင်နဲ့အမလမ်းလမ်းနဲ့ဆက်ပြီးပြီးတော့သူတမလမ်းနဲ့ဆက်ပြီးအဲ့ဒီအချိန်မှာဝီတမတကောင်ပါတယ်ငါပေးမှာဒီကောင်ကအဲဘာဝီကွဲပြီးတော့မျိုးလုံးနေညဲတာအများကြီးအဲ့တော့အဲ့ရက်ွက်ထဲကအတူကြီးတွေ့ပြီးတော့ဟဲ့သာတော့ကိုလာလေးတော့ကျွန်တော်ကြတယ်ဘာလို့လဲကိုလာလောင်းလိုက်လေးဘူးလေးသာစမုတ်ဘုံပြီးတော့မဟုတ်ပါဘူးဘူးကိုလာကျွန်တော်တော့မဟုတ်ပါဘူးအဲ့ဒီအချိန်မှာကဘုနာကရပါပြည့်ပြည့်ပါဘုနာကအဲ့ဒီပပာကြီးကဒိုင်းကြီးဆွဲပြီးတော့ရောက်လာဘယ်ဟုတ်ပါလဲကျွန်တော်မှလည်းဒိုင်းကြီးဆွဲပြီးကြည့်လာတယ်ဒိုင်းကိုင်းနဲ့ကလေးရလေးပြောလည်းမယူပြေးရလေးအဲ့လိုလေးအဲ့စမုတ်ဘုံကလည်းအဲ့ကျွန်တော်လည်းကအောင်မြတ်ပြောရတယ်ခွတ်တီသွားကြကျွန်တော် GSC ရန်စာကျွန်တော်အဲ့ဒီတပိတ်စဖြူခဲ့အဲ့ဒီစာရောင်းကစဖြူခဲ့နေတာကျွန်တော်ကအဲ့မှာအလံကန်ရဲ့ကောင်ကျွန်တော်မောအလံကန်ပြီးတာအဲ့ပြီးပြည့်တဲ့ပြည့်ကိုကျွန်တော်ပြန်စုတယ်ကပြန်စုပြီးတော့ငါတို့ကြောက်ဘူးနေမှာတော့ဟောတယ်လားအဲ့လိုအာနာရှင်စကြောက်တော့မှာကျွန်တော်ထိသွားတယ်အလံကန်ပြီးတော့အိုးရေပါခုနကတကောင်ပြောလို့ပဲပထမကျွန်တော်အောက်မှာဒူကြီးကအများကြီးအေးရူစီဘုတ်အဲ့လိုလားသူတို့တန်းစီပြောတယ်ဒီချင်းတိုင်းတေးစားတယ်ဘယ်တော့တေးတာကျွန်တော်နင်မပါဘူးကျွန်တော်အဝေးပုံအဲ့ဒါလည်းပြောပြတယ်ဟောစားတယ်အဲ့လည်းဘာဖြစ်လဲဆိုတော့အပိုက်ပုံးတွေရှေ့မှာကာရတယ် separate များသည်လား separate ပါ separate ဟိုဘက်စမ်းချောင်းသူတို့ပန်းညံရှိတယ်အဲ့မှာသူတို့ကစိုင်တာကျွန်တော်တို့ကဒီဘက်ချမ်းမှာစိုင်စိုင်လာလို့អော်တာဟဲ့အဲ့မှာကျွန်တော်ရေးပေါ်ဖြိုးဖြိုးနေတာပါဖြိုးကြီးပါဖြိုးရကံတော်တွေလည်းဘာသာနဲ့
ဒါပေမဲ့နောက်ကျွန်တော်လည်းနောက်ကိုလှည့်မချီတော့ကိုကလည်းယုံပြီးသားတယ်။အော်ပါရလို့တောက်ချောက်អော်တာ။ဖြစ်တော့လူကရှိရရှိရတော့ပဲရှိတယ်။ကျွန်တော်မတီအရဲနေတယ်အဲ့လိုမျက်နှာချင်းတိုင်းတွေ့နေ။အော်ဘေးဘေးဦးလိုက်။ဘေးပြောပါမိုးဆဲတော်နဲ့ကျွန်တော်ကြည့်ရအောင်တောက်တာ။အဲတောက်တာအချိန်မှလည်းကိုကလည်းဒါကမင်းတို့တည့်ရင်တော့ငါတည်ပြမယ်လို့တော့ဖြစ်တဲ့အချိန်မှတော်ပေဟုတ်မယ်တနက်ကအပုံထော်ပြတာတိမ့်တိမ့်လွယ်နေမှာ small ball တော့ကျွန်တော်နောက်ကိုကျွန်တော်လည်းအဲ့ဒီတဲ့အဲ့ဒါဟောတရားပြလိုက်တာတော့တည်တယ်ဒါပေမဲ့ဖုံဖုံတဲ့နာမည်ကြားတဲ့အချိန်မှာကျတော့ဘယ်ကိုပြမှန်းမသိဘူးအဲ့ဒါတော့ကျွန်တော်တို့ခြောက်လိုက်တာလို့ပဲထင်တာအဲ့မှာအဲ့ဒီလည်းကျွန်တော်မပြေဘူးဒီကောင်နဲ့တနက်သာပြထားတာဘာမှမလို့ဒီတနက်ကိုကြည့်ပြထားပြီးတော့သူတို့ကအဲ့တိုင်းအတောက်လိုက်ကြီးကျွန်တော်ကလည်းဟာမင်းတို့လောက်ကောင်းအောင်တတားရတယ်ပြောရသူတို့ဟိုကျွန်တော်ပြောတာကျွန်တော်ရွေးချယ်ကားထဲမှာကျွန်တော်ထင်တာဟိုအချက်ပြပြီးပေါ့ဟဲ့ပါပြွှင်းရောက်ဒီမှာနေလေဘူးရတာကူကူဗျာကိုလည်းအဲ့မှာအများမမီဘူးဗျာဒီလားပြောချင်တာစမုံမုံစကျဲတာကိုကျွန်တော်လည်းမသိဘူးအဲ့လိုလည်းဖြစ်ပြီးရဲ့အချိန်မှာကျွန်တော်ရှေ့ရခုနော်ဆိုပါတယ်ခုနော်ရှေ့ရတော့ကအဲ့တိုင်းတုတ်တာတုတ်လဲတုတ်လဲအချိန်မှာအဲ့ဒါပြီးတော့ကကျွီးကိုဝီစီမောင်းတယ်မှာခေါင်းထဲကအေးဆိုပြေးလာအဲ့တော့ကိုကပြည့်ရတာပြည့်ရရင်တော့မှလူမရှိတော့အမွေကြားကကျွန်တော်ဟိုဟိုကျွန်တော်ကအဲ့စင်းကဗားလက်တူလဲဆိုတော့ကျွန်တော် Charlie Chaplin ကားထဲမှာလေဟိုဘက်ကကြားတယ်ဘက်ကိုရောက်သွားတယ်အဲ့လိုကွက်ကြည့်ရတယ်ပြေးပြေးတယ်ဗျာဒါပေမဲ့အဲ့တော့ကရေးရဟိုကောင်းကောင်းတယ်လို့ပြောချင်တာပေါ့ဗျာအဲ့လိုကျွန်တော်ပြေးတယ်ပြေးတယ်ဩဘာလဲလူသားပြေးနေတယ်အပစ္စည်းတစ်ခုကကောက်ကြပါကြအဲ့လိုဗျာကျွန်တော်ပြေးနေကြောင်းကြောက်သွားရေးဆိုပြီးကျွန်တော်ကောက်တဲ့အချိန်မှာဒီဘက်ကရောက်လာမနေချင်းလားအဲ့ခဏလေးပေါ့ဒီကောင်ကပြန်သေးတာကျွန်တော်ကကျွန်တော်ကပြန်ပြီးဘုတ်သေးဘုတ်အဲ့ခဏလေးဟိုရခဏလေးဟိုလဲကွာကိုကယူပြီးတော့တော့တော့ဒီကောင်နေရလဲတော့ဒီကောင်နေကိုလည်းဥကြောင်ကြောင်ဖြစ်ဥကြောင်တော့လည်းဘာလို့ဖမ်းရမလဲမသိဘူးဗျာကိုတမားဘုတ်လည်းလက်မရဲဘူးကိုယ်လည်းလက်မရဲဘူးသူတို့တမားဘုတ်ကလည်းကျွန်တော် site ကလည်းလဝိကျွန်တော်အဲ့တော့လုံးဝ mother fuck ကိုထည့်ပါဘူးအဲ့ကိုကလည်းကိုကလည်းတဲ့ပါပြန်ရောင်းလာတယ်အဲ့ဒါတော့တကယ်တကယ်ဒီကောင်ကျွန်တော်ကိုခေါ်သေးတယ်ဟိုဒီမှာပြန်လေး damn bloody ဘုရား Jesus who shit god damn it bloody who Jesus Christ man ဒီကောင်လုံးဝထူတော့အဲ့တော့တစ်ချက်อ่ะကျွန်တော်ကိုလမ်းပြီးတော့ခေါ်သေးတယ် UG ပါလေဘာပြောအပြောအလားတေယုတ်ပြပွဲဘာဘာတင်တာဝင်းကျော်မောင်းလို့ဘာလို့ထိုးတယ်ခဲ့လားဟဲ့အောင်နဲ့မင်းနဲ့ငါနဲ့ထိုးမယ်တေယုတ်ပြမြမလှုပ်ရဲ့ဟဲ့အောင်မြမလှုပ်ပြီးတော့တယုတ်ပြထိုးလို့မရအောင်ငါတော်လည်းထိုးဦးတယ်ဗျာငါကိုထိုးထိုးမင်းတို့သွားမှာသွားထိုးပါတော့ထိုးနေကြတယ်မြမလှုပ်တော့တယုတ်ပြတော့မရအောင်တော့လည်းထိုးတော့ထိုးပါပဲမင်းတို့ထိုးပါပဲဘာလို့ရောမင်းပြောနေတယ်ဟိုဗာလေဗီဒီယိုဖိုင်တစ်ခုတော်တော်လေးအဲ့ဟာလေးပေါက်သွားတယ်လေလှဲလန်းမှာလေလှဲလန်းတဲ့ပိတ်မှာ तू อ่ะ तू อ่ะမင်းတို့လာခဲ့လာခဲ့ငါရှိရဲ့မင်းတို့သွားငါရှိရဲ့ငါကြားလူတွေကလာခဲ့တယ်ဟိုကောင်တွေကပြစ်တော်မယ်မင်းလာခဲ့ကြားတယ်ကျွန်တော်ကအသေးကမှဟိုကောင်တွေကဖောက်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 လဲလာအောင်အဲ့ကိုဆွဲပြီးပြေးတာကွာကိုလုံးကြီးနဲ့လေလဲလမ်းပါလေအဲ့ပဲလေတော်တော်ရည်ရအောင်အဲ့တော့ပြောမှလေအဲ့ဘယ်မှလည်းမသိဘူးစမ်းချောင်းတည်းပဲလားမသိဘူးလေရဲနှစ်ကောင်ကျွန်ဝင်လာတာလေဩစမ်းချောင်းတည်းပါဝိုင်းပြင်းနေတာပြောက်သွားတာဟုတ်အဲ့တော့ဝိုင်းထိုးကြတာဒီကောင်တွေကိုလေပြီးတော့အဲ့အဲ့လိုမိုက်ရဲဆန်ပြီးတော့ကျွန်တော်ခုနရုပ်ရှင်ရိုက်တဲ့ skill အဲ့ဗီဒီယိုဖိုင်ရှိတယ်အဲ့ရုပ်ရှင်ရိုက်တဲ့ဒီမှာ skip ကျွန်တော်ကိုရုပ်ရှင်ရိုက်တဲ့ကောင်အဲဒီကောင်လည်းကျွန်တော်လည်းအဲ့တော့ blog ကြီးရဆိုဒီကောင်လည်းကျွန်တော်လည်းအဲ့ဘာလဲမခေါ်လေဟုတ်ဆက်ရောက်လဲအဆက်ရောက်လဲအဆက်ရောက်လဲပါဗျာသူနေတယ်တမင်းဆိုင်ဆိုတာမန်ဆိုရင်တမင်းဆိုင်ကိုရေးလည်နေကျွန်တော်လည်းနေရတယ်ပြန်ပါအဲ့နဲ့သူဘယ်လိုလုပ်လဲဆိုတော့ gate က3 gate ထားတာgate 3 gate ထားတာဟာဗျာအလေမားကျော်ခဲတွေဟိုကောင်ကရုံးဒီကောင်အဲ့ပါလေဝစီပိတ်ကရုံးပုံလေးကိုအောက်မှာခင်းထားတာလို့ဘာလို့လဲကမင်းအောင်လဲပုံလေးခင်းအဲ့လိုပူကအဲ့တော့အဲ့လေနော်အဲ့သူတို့ပုံလေးကိုလမ်းမှာအပြည့်ခင်းတာအဲ့ဗျာဒီကောင်ကမနေရဘူးလို့ဘာလို့ထားပါတော့သုံးစစ်ထားတဲ့အချိန်မှာကျွန်တော်ဗာပြွားရဲဆိုတော့အဲ့ဒါနဲ့ဩနေတဲ့ထမင်းစားနားရည်လေအဲ့ဆိုငါလေးပြန်လိုက်အောင်မယ်ဆိုပြီးတော့အဲ့ဒီမှာကျွန်တော်ကဟိုဘက်ကို strategy first နားအောင်လေအဲ့ကျွန်တော်သွားမယ်ဆိုပြီးတော့လဲသွားတာအဲ့ gate တော့ကိုကျွန်တော်ကြော်သွားကျွန်တော်ရနောက်ထပ်နှစ်ယောက်နေကြော်သွားပြီးတော့ပါကြီးရတယ်ဆိုတော့အဲ့ချိန်မှာပါဒီကောင်တွေလည်းဝူစီမုတ်ပဲသူအားလုံးတမင်းစားနားတဲ့အချိန်မှာဒီကောင်တွေကပြာ trick သုံးလိုက်တာဝူစီမုတ်ပြောဝီးလို့ပြေးတာကျွန်တော်နောက်လည်းပြန်လှည့်ပြေးလို့မရတော့ဗျာဒီကအဲ့ဂျားကြီးရဲ့ပါဗျာအဲတစ်ဖက်မှာဟိုဟာဥရှိရိုးဆိုင်အကျော်နားမှာကျွန်တော်ကအဲ့အကျော်နားမှာကျွန်တော်ကရှိနေတယ်အဲ့နောက်မှာဟိုလိုမျိုးစူးတွေနဲ့ဟိုဝကြုံတွေရောပါအောက်မှာကလန်းတွေပိတ်ထားပြီလေအဲ့လိုထားတဲ့အချိန်မှာကျွန်တော်အဲ့ဒါတွေကိုဖြည်းဖြည်းချင်းကြော်ခွားပြီးတော့အဲ့ဝါတယ်မဟုတ်ဘူးတော့ပြန်သူဝီစီဘောလေးကျွန်တော်နောက်လည်းပြန်လဲပြီလို့မရတော့ဗျာအဲ့ဒါလီးရကားအောက်မှာဖက်ဆီပြီးတော့ကောက်ဝင်ပါအဲ့မှာဒေါ်လေးကကျွန်တော်မမြင်ဘူးဗျာဒေါ်လေးရောဟုတ်အဲ့တော့ကျွန်တော်အဲ့လိုမျိုးတိကျွန်တော်ခဏခဏကြုံအဲ့ဒီတော့အဆိုရင်ဒေါင်းဒေါင်းနဲ့ကတော့လမ်းနေကွာမြို့တွေကအဲ့မြို့နယ်တွေကလမ်းနေမှာလို့ဒီထိတ်ဂိတ်တွေကိုလေ10သိန်း30ကုန်ခံပြီးတော့ပိတ်တာနော်
ပိတ်မယ်လမ်းနေပိတ်မယ်ဟိုကောင်တွေပေးမဝင်တာလေနောက်ဆုံးတော့သူတို့ကဘူရိုဇာဘူရိုဇာနဲ့ပါကားတွေကအကုန်ထိုးချသွားတာလေဒီကောင်တွေလှုပ်တာဒါပါပဲမင်းတို့အဲ့လိုဆက်လှုပ်နေရက်ွက်နာမယ်ဆိုပြီးလှုပ်တာအဲ့ဒီထားပစံပြုံးရတာကြာ။တော့ရက်ွက်တော့စား။ဒါမဲ့တော်လန်ရဲ့တဆင့်ကျင်သွားခဲ့ပုံငါတို့ပြောရတယ်เนาะ။တကယ်တကယ်အမှတ်တရရတယ်။ဒီကရည်လဲရည်ရတယ်ဖြစ်လို့ဟို။နားကျင်စရာကြီးလေ။လူတွေတဆင့်လာလိုက်เนาะဘာမှမရှိရနဲ့တကယ်ကိုစား။ဟုတ်တယ်။တကယ်ကိုမြုံမှာကိုရောက်စားပြီ။ငါတို့ကကိုရက်ွက်လေးကိုကာကွယ်ကြည့်ရယ်ကွာအရင်ကွာဘလို့မှမရဘူး။ဟုတ်တယ်။ဘလို့မှနေလို့မရဘူး။ကျွန်တော်ရက်ွက်ကတော့မျိုးရုံကိုကြာတော့ဘလို့ပြောမလဲ။ဘာမှအခုတည်းဆိုတော့ပိုဆိုးရွာစောက်ပေါ်နေတယ်တော့လို့ကောင်းပါအဲ့တော့အဲ့ဒီရွာမှာဆိုတော့ရက်ွက်တွေကပိတ်ကြပိတ်ကြပြီးတော့ပြင်သူတို့ကလာရက်ွက်လူကြီးကဖွင့်မိပါလို့ပြောတယ်ပြန်ဖွင့်ရမယ်ဟာအဲ့ဆိုကျွန်တော်ကဘာလို့ဒါကြီးလဲကင်းနေစောင့်ပြီးတော့အဲ့တော့ကင်းစောင့်တာလေးတောင်ခေစားသွားသေးရယ်နော်ပိတ်ပြီဆိုလဲတကယ်ကျွန်မစစင်းတာစပြီစင်းတာလေတကယ်ပိတ်ပြီဆိုလဲကျွန်တော်အဲ့မှာဘာစကြည့်ကြရလဲဆိုတော့ Window of Fire Ukraine မှာဖြစ်တယ် Netflix မှာကြည့်ကြဟုတ်တယ်သူတို့ကအပေးလုပ်တာလေတော့ကန်တဲ့ကြီးစောက်အဲ့ဒီမှာပဲအဲ့ဒီမှာပဲစားမင်းတို့လည်းတင်ငေါ့လည်းတင်ရှယ်ချပြီတကယ်ကျုံးရတော့ကအဲ့ဒါကိုကြည့်ပြီးရက်ကွက်တွေကောင်းတယ်လိုက်လုပ်တဲ့အချိန်မှာသူတို့မှအဲ့ပလန်မရှိဘူးကျွန်တော်စစနာကဒါကြီးအသေးပဲမရှိဘူးပေါ့နော်ဒီအသေးပဲမရှိဘူးရေရှည်မှာဘာဖြစ်မှာလဲဆိုရေရှည်မှာလည်းအသေးပဲမရှိရည်လည်းဖြစ်နေတော့မှာဆိုတော့ရွေးချယ်ရတဲ့အချိန်ရောက်လာဒီမှာပဲဆက်နေပြီးတော့ဒီလိုတွေနဲ့ပဲဆက်ပြီးတော့ဒီလိုပဲပြင်ရင်တော့ဟိုရေတက်တုံးပဲရက်သွားမှာလားပြီးတော့အဲ့နေရာမှာဟိုပေါ့နော်နေပြီးတော့ငါတို့သူတို့အပြည့်အဝခုခံလို့မရဘူးလိုလိုအပ်တာဖြည့်စည်းရမှာကွာအဲ့လိုမျိုးဘာမှမရှိရတာနေစခဲ့ပြီးတော့မှအခုဒီကောင်တွေအကြက်ရိုက်နေတဲ့အခြေအနေအထိဖြစ်သွားပြီလေအဲ့တော့ပေးထားရည်မျိုးတွေတော့အကြက်ရိုက်တာတွေရတယ်အခုကြည့်ဦးဗာလေခလေးကောင်တွေဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့တည်းအဲ့တည်းအာကောင်ကွဲထောက်ပံ့ငွေဒေါ်လာတွေပေါ့နော်ဒီကောင်တွေလိုနေပြီလေတိမ့်ပိုက်ပြလိုက်လားအခုသိမ့်ပိုက်လေဒီကောင်တွေဘလောက်ခံအောင်မလဲတကယ်တောင်းစားကြီးဖြစ်သွားပြီလားအဲ့အဲ့ဒါနဲ့ပတ်သက်ပြီးဗျဟိုကျွန်တော်ဆွေတာနားရတယ်ဟိုကိုကျင်းသာတရားကြောင့်မဆိုင်မထင်တယ်အဲဟိုဒါမျိုးကြားပြီဆိုရတယ်မှာဟိုသူယူရင်းမြူရင်းယူလာတယ်ဟိုဘောနော်ဒီအရာတကယ်လိုအပ်တယ်လို့ပြောတယ်ဗျာဟိုကျော်သူနားရေးကိုကိုစီရရှိတယ်ဗျဟုတ်တယ်ကြားကြပတ်ဆိုင်ဗျာအဲ့အာဝဲကျွန်တော်ကအဲ့တောက်မှာဟိုကျွန်တော်အမှုပညာအမားဆိုရဟာကျွန်တော်နှလုံးသားလာရတယ်ဟုတ်တယ်ဘယ်လိုပဲဖြစ်နေသေးရမှာအဲ့လိုဟာအောက်မှာပါပြငါတို့ကတော့ goal ပေါ့နော်အဲ့လိုငါတို့ကတော့ goal ငါတို့ကတော့အောက်မြင်လာတယ်ပေါ့ပြုံးမကောင်းတဲ့နေတိုင်းမှာပျော်စရာထွက်လာရင်တော့ကန္နာကျက်စစ်မအောင်အဲ့လိုဟာမျိုးဗျာဒါပေမဲ့ကျွန်တော်လက်သိရဲ့ချိုး artist တွေဆိုလဲစီရင်လုပ်ခိုင်းရပေါ့နော်အများကြီးပေါ့နော်ဟုတ်ပါအချို့ကောင်တွေအခုချိန်မှာဟိုဒီမှာလို့ဟို session ပြီးရတော့ပဲလမ်းမှာဟိုငါတို့သားလို့အထာနေဆိုတာမျိုးကြောင့်ကျွန်တော်သူတို့အာနာပါစီလို့ဆိုရတယ်လေဒီကောင်တွေရဲ့ဟိုစိတ်ပိုင်းဆိုင်ရာတကူးမှုတော့မှားနေတာတော့ကျွန်တော်ခံစားမိနေတာဒီကာလမှာအလိုဟိုငါဖက်ရှင်ရတယ်ဘိုက်တယ်ဟိုလူငယ်တွေကဦးဆောင်ပေးလိုက်တာတော့သူတို့ကလေအဲ့ဒီတော်လိုင်းရေးဆိုတဲ့ဟာကြီးကိုချို့မမိုးပြထုတ်လိုက်မဖြစ်ခင်ကောင်းပါဆိုသူဆက်နေနေကြသူတို့ဘဝလေးတက်စီသွားမှာဆိုအဲ့ရမှာပဲဗျာဒီမှာငါတို့ကနော်ဝယ်ဖြစ်နေပြီပေါ့ကျွန်တော်အဲ့ဒါလည်းပြတ်ပြတ်ပြောကျွန်တော် talk show မစခင်ရတော့ဂျမ်းမီကိစ္စကိုကျွန်တော်ပြောပြပါတယ်အဲ့ဒါဟုတ်ပြောပါပဲလေဒါသူတို့ကမပြောရင်ငါဘာသာလုပ်မှာ right ပြောပါတော့လည်းမတားပါဘူးပြောတားနေတာမျိုးဆိုရင်လည်းဗျာအဲ့ jamming နဲ့ပတ်သက်လို့ဗျာဟိုကျွန်တော်ကဘယ်တော့မှဟိုဟာနဲ့မရှိပါဘူးတည်ရမှာဟိုသူတောက်လျှောက်လုပ်လာတခါမှကျွန်တော်ကြားနေမှာဟိုပြောရတာလည်းမရှိဘူးဒါပေမဲ့ကျွန်တော်စပြီးတတိထားမိတာ2021မှာဘသူမှဘာမှမလုပ်ရေးဟိုကမလုပ်ရေးဆိုတာရှင်းတယ်လေကိုချင်းသာတရားအဓိကလေနိုင်ငံကြီးကလီးဖြစ်နေတယ်ဟိုကိုနဲ့အတိမိတ်ဆွေကြီးကဖန်ခံရတယ်ထွက်ပြေးနေရတယ်ဟိုဘာမှစတင်ကြမရှိဘူးနော်ငါတော့ရအောင်ပန့်မယ်ငါကိုယ်တယ်ပေါ့လေတော်လန့်တောက်ခံစားနဲ့ပန့်လို့အဲအဲ့လိုရတယ်ပါတောက်ခံစားလေးတွားယူပန့်လို့အေးပြီးတော့အာချောင်းပါလေးရပါမန္တလေးမှာစကိတ်ကွင်းလေးကိုအားလို့ဒီဒီဟိုစကိတ်ကွင်းလေးရအောင်တော့စတင်မယ်ဒီတော့နဲ့တရားဝင်ဆိုရအောင်ကိုကြီးတောင်းနေတယ်ကဒီကောင်တွေကဟိုဖြစ်တာကွာအဲ့လိုတော့ပါမျိုးတစ်ချင်းဒီမျိုးဖန်ဒီတင်ပူဆိုးတယ်ဗျာတင်မှာပန့်ဆိုတော့ပူဆိုးတယ် What the fuck တော်တော့ပန့်လာနေပန့်တယ်ဗျာအဲ့ဒီမှာကျွန်တော်ကလုံးဝအမေးဒါပဲဗျာဟောဒီဘဲတွေကတခုဟိုကျွန်တော်ကဖြစ်တွေ့တဲ့လုံးသားမရှိပါဘူးဟောဒီဘဲတွေတခုတော်တော်ကြောက်တတ်တာပဲဟိုဘယ် perspective များရှိအောင်မယ်ဗျာတက်မှာဟိုဒီလိုကြီးတစ်ဖက်ပိတ်ဝါတာတော့မဟုတ်ဗျာလို့ဒီဘဲတွေတရားခံစားရေသူတို့ဘာဟုသွားကျင်တာလေကျွန်တော်ဖေတော့မှမပြောအဲနောက်ပိုင်းရောက်တော့ဂိုဘုတ်ဒီတိုင်ဖြစ်လာကျွန်တော်ကအဲ့လိုလေးပဲနေနေတာလေအဲ့အဲ့လိုများတင်လာဘယ်သူစားအခုကပြောရဲဆော့ဝေါ်ထားပေါ့ဗျာအဲဗါလေကိုလုံးမကူစားရတာအဲ့ရောဘာရောဘာကူဆိုင်စားလို့လဲလူငယ်တွေကိုဗျာအခုဆိုရင်ဗျာဒါကြီးကတော့ new normal လို့ပြန်ဖြစ်ပေါ့ဟုတ်တယ်အခုချိန်မှာကျွန်တော်ပြောချင်တာဒီလိုအရေးဆိုတာ
2021မှာစခဲ့တဲ့ဟာလိုက်မော်ရကျကိုဗစ်ကိုမက်စတက်တယ်လို့ပေါ့အာပထမတော့မက်စတက်ချင်းကဟိုဟာဖြစ်တယ်ပြတော့ကြတော့ဒါအသားကျသွားတယ်ဟာအခုသူလုံးနေတဲ့ပုံစံအဲ့လိုကကျွန်တော်ခံစားရတာကျွန်တော်တော့နိုင်ငံရေးကိုမင်းတို့မပတ်တယ်လူငယ်ရေးကလွတ်လွတ်လပ်လပ်ဖြိုဖြိုခွေးရရှိပြီးသားဆိုရင်စောက်ဘုံ mindset ကြီးကိုပေးရောအဲ့ဒါအိမ်မှာကျွန်တော်သူ့ဟိုလုံးဝပြားတည်လာဟို attitude ပေါ့ဗျာပုံစိုးတာကသူကဒါ logic မှာလူငယ်ကအယောင်ဆိုးလေငကိုရေကဗျာဟိုအာဝေလီလီလှုပ်ရှင်တာလူများစုဖြစ်နေကိုနိုင်ငံဟိုငကိုရေကကျွန်တော်တို့နိုင်ငံရေးပြင်ချမှုကပိတ်ပြီးသားဟိုဒီနိုင်ငံရေးမကျွေးအကုန်လုံးကနိုင်ငံရေးကိုမပတ်သက်ရအောင်ဟိုကကကျွန်တော်ရှေ့မှာလည်းအွယ်လေးကြီးရှိခဲ့တာပဲခုနကဒါဟီဟာပြောကြတယ်အာဒါတို့ရဲတွေကိုမှားပြီးတော့နှုတ်ဆက်တာတော့ကျွန်တော်လည်းဒီမှာဒါထဲထဲဝင်ဖြစ်လို့ဟိုတာမန်အားဖြင့်ဆိုရင်ဗျာဟိုကျွန်တော်တော်မှဒါဟိုကျောင်းသားသမဂ္ဂရဲ့ American Center မှာ representative လုပ်ခဲ့လို့ဟိုဗျာဒီ IPs တို့ဒီငြိမ်းချမ်းရေးဟာတွေဒီ humanitarian တို့ democracy တို့ဒါတွေနဲ့ကျွန်တော်လည်း American Center ကြောင့်ကျွန်တော်ဒါတီးခဲ့ရတာတာမန်အပြင်လူလူဆိုရင်အရင်ဝေးတာဆိုရတာကြတော့အဲ့လိုဟာမျိုးကလူငယ်တွေကဘာလို့လို့လုံးဝမသိတဲ့အချိန်မှာတစ်ဖက်မှာဗျာကိုကျင်းစာတရားနေတယ်ဒါမျိုးသွားအဲ့အချိန်မှာလက်တလုံးမှာတော်တော်ဆိုးနေတာလို့မျိုးပြမှာတော်တော်ဆိုးတဲ့ကာလဥပမာဗျာအဲ့လိုကာလမျိုးမှာဥပမာကိုတော်တို့ဖမ်းခံရတဲ့အချိန်မှာသူရှိုးလို့မပြတ်ဘူးအဲအဲ့ဒီမှာကိုကျင်းစာတရားဒီပေါ်လေးမင်းကုန်းထုတ်ရမယ်ကိစ္စအကြီးကြီးဖြစ်သွားတယ်ပြီးတော့အဓိကဟိုလူကြီးဖြစ်နေပြီးတော့လူကြီးဆိုတာဟိုဂျယ်လီအသက်ရွယ်လောက်ဆိုနေထောင်းဗျာတကယ်မဘာကြောင့်ညာလဲလူငယ်တက်မှာပါဗျာဟိုတူရခေါ်တဲ့ကောင်မိုက်ပါလေဆိုတော့အထာနဲ့ကောင်ကြီးအကုန်လုံးကဘာမှမလုပ်ပဲနဲ့ဟိုကျွန်တော်ကမကူညီနေမနှောက်ရှက်နေဆိုတဲ့ဟာမျိုးပေါ့နော်အဲ့ like အကုန်လုံးကဒီလိုဟာမျိုးမှာတက်နိုင်တယ်များရက်ထားတဲ့အချိန်မှာသူတယောက်တည်းစုကိုရတယ်ဒါရီကတမိုင်းနေအဲ့ဒါကြီးကသူတင်ရမှတ်တမ်းနိုင်ဟဲ့အောင်ဒီမှာဘယ်အချိန်မှာဘာလုပ်နေတဲ့အချိန်မှာမင်းစောက်ရှက်နေတာဘုလို့ဒါမဲ့သူတို့အဖွဲ့တွေကသူတို့ဖွဲ့အားလုံးပေါ့နော်အခုတူရစုကြတယ်ဆိုတာပေါ့နော်တူရစုကြရငါကြားတာတော့တော်လန်ကြီးကသူတို့နဲ့မဆိုင်ဘူးလို့ဟုတ်တယ်အဲ့ဒါကြောင့်လည်းကြံခဲ့တာသူတို့ကဒလိုလေးပဲဆက်နေကြတာသူတို့နဲ့မဆိုင်ဘူးတခါလေသူတို့ပွဲလုံးလို့တော်ထဲမှာရောက်နေရဲရဲဘော်တွေကွာဟိုမှာကွာအဲ့လိုမျိုးတကယ်ချင်းချင်းချင်းမဲ့လေနင်းနဲ့ငါနဲ့ပေါင်းလာကွာပြီးတော့နင်ကဟိုဘက်မှာကြံခဲ့ငါကဒီဘက်ရောက်လာတခါလေကြာငါပြောမယ်ကွာအဲ့ဒါအာဒီတပွဲတော့တော့ဆိုပြစီနော်ဂျန်ကဲကိုကိုမမတို့အဲအဲ့လို state တော့စောင်းတင်ပြီးတော့နော်ဘယ်အဖွဲ့လဲဘယ်အဖွဲ့ကဘသူလဲဆိုတာငါမပြောသေးကိုယ့်အကူသိနေတယ်ကွာဒီစီစဉ်သူတို့လည်းချောင်းကြည့်နေမှာပဲခိုးကြည့်နေမှာပဲငါသိတယ်အဲအဲ့တော့ကိုယ့်အကူသိနေတယ်ငါပြောချင်တာအဲ့ဒါပဲတော်လိုင်းကသူတို့နဲ့မဆိုင်ဟုတ်ဘာမှမပြောလို့တော်လိုင်းရေးမတိုင်ရင်တငယ်ချင်းနေတယ်ဟုတ်ဒါပေမဲ့အခုကငါတို့နဲ့မတူဘူးငါတို့တငယ်ချင်းမဟုတ်တော့ဘူးဒါပဲအဲရေလိုင်းပေါ့ဗျာကျွန်တော်မြင်တာကဒီလိုမျိုးဟိုတန်ရှင်ကတော့တဖြည်းဖြည်းကြာလာတယ်အခုချိန်မှာဟိုပြန်ချုပ်ရမယ်ဆိုရင်ကျွန်တော်တို့ကရှိုးဝဲလို့တောင်းတော့ကျွန်တော်တို့ကဘလူနီနဲ့လှုပ်တင်လူကတော့ဗျာအတန်ရှင်အမြင့်ဆုံးရှိရဒေါသထွက်လို့အော်အရန်ပူတဲ့အချိန်မျိုးမှာအဲပျော်ဝဲရှင်ဝဲမလှုပ်တင်ဆိုတဲ့အချိန်မှာတော့လှုပ်လို့ကျွန်တော်ကသူတို့အဲ့လိုပြဗျာဟောပေါ့နော်ခေါင်းထဲမှာအဆိုင်ခဲတစ်ခုလိုကြီးစိုက်ဝင်သွားတာအဲ့အချိန်မှာဗျာခုနပြောရအခုခုနအမြင့်ပြောလို့နော်မဲလေပွဲတွေလုပ်နေပါညာဆိုတာကျွန်တော်ကထိုင်းတိုင်းတစ်ခုတော့ရှိဥမာဗျာကျွန်တော်ဟိုအမြင့်ဆုံးအချိန်ကတဖြည်းဖြည်းတော့ရော့သွားတာဒါပေမဲ့အဲ့တော့မှပြန်ပြန်ပြီးတော့ဒီဟာရေချေတော့ဘလူတက်အောင်လုပ်ရမယ်ဆိုတာဒါကသူတို့ကဘာမှလုပ်ရမရှိဘူးเนาะအဲ့လိုမျိုးကအဲ့လိုကမလုပ်ရတာတဲ့ကျွန်တော်ပြမကူညီနေမနှောက်ယှက်ဆိုတဲ့အချိန်မှာအနည်းဆုံးတော့ကျွန်တော်ပြောချင်တာရှင်ကြည့်လိုက်မယ်ဆိုရင် comparison ရဆိုရင်အာဟိုဘက်ကနှစ်နှစ်လောက်ကြာပြီးမှလုပ်တာတဲ့တဲ့မှာဟိုမှာတောက်လျှောက်ပွဲခန့်တာသူတို့တော့လုပ်နေသေးတာပဲဆိုရင် excuse ကိုတော့ပြလိုက်ဆိုလို့မျိုးတော့ဖြစ်တယ်ဒါကတော့ကျွန်တော်ရဲ့မြင်တဲ့ perspective ပေါ့မှန်မှန်တော့ကွာငါပြောတာတော်နေနာမေးလို့ပို့တော့ဆိုပုံနေရတယ်ရုပ်ရှင်မြိုင်မှာလည်းရုပ်ရှင်မြိုင်ငတ်သွားမှာလည်းမဟုတ်ပါဘူးငါတို့နောက်ဆုံးဘာလို့လို့ပတ်ဆံရပါတယ်မဟုတ်ဘူးကွာပတ်ဆံရမယ်လို့ဆိုတော့လေဆိုတချင်းဆိုတော့ဘာလို့လဲကိုယ်ရရောင်းတယ်ပြန်ရောင်းလေဟုတ်တကယ်ရောကိုယ်ရရောင်းတာပတ်ဆံဆောင်ရရနော်တထေးဘုံမှုစရာထုံ DSC 46ကအာဆရာကျန်ဖတ်မမြင်ရနားထောင်လေမကြည့်နဲ့တက်ကြလာနားလားစစ်ကောင်စီတက်တယ်တရင်မှုများများဟိုခစ်တက်ကဟိုလောက်တာအာနာဖီဇံမှုစစ်မိတ်ဖီဇံမှုနဲ့ထောင်လာ20သူရာလူတိုးခိုင်းပြီးတော့ရာလူတိုးပေးပြီးတော့တိုက်ခိုင်းတာမတိုက်လို့မလားအဲသူတို့ဘက်မှာဖြောက်ထုတ်တာလောက်နေတာအဲ့ဒါလေသူတို့တဲမှာလေကျွန်တော်နဲ့တိတဲ့အရင်တော့ကျွန်တော်ရဲ့ခင်တော်တော်ခင်တယ်ကျွန်တော်ရင်တော့လို့တက်ထဲနဲ့စစ်ကားကြီးပါလေအဲ့ဒီဘာနိုင်တက်စေဘောက်ရိုက်လိုက်တော့အဲ့ဒီဘက်အတိုင်းဝင်ကျွန်တော်တို့ပေါင်းပြီးပေါင်းပြီးဒုနဲ့တွေ့ရတာသူတို့တဲကလူတွေရတယ်ဖတ်ချက်ဒါကြောင့်တော့ဒီမှာတော်လည်းရှားဖြစ်ပါပဲလို့ပဲဒီဘက်တွေပါရောက်တဲ့အချိန်ဒီတစ်နှစ်လောက်ထိရတယ်ဆက်တွေ့ရှိရှိတယ်သူတို့ကလည်းသူတို့ကကချင်ဘက်မှာပေါ့နော်သူတို့လည်းမလောက်ရတဲ့ဘက်ပဲနေတယ်ပေါ့နော်သူတို့ဆက်တွေ့ကျွန်တော်တို့ဆက်တွေ့မပြောက်ဘူးလို့အခုတော့ပြတ်သွားပြီဆက်တွေ့ရတာဘာလို့ရောရှိသေးလားမရှိသေးလားမသိတော့ပေါ့နော်သူတို့အနေနဲ့ကတော့အဲ့လို
တို့လောက်ခိုင်းရတော့တို့မလုပ်ဘူးပေါ့နော်မလုပ်ဘူးဆိုဘာမှထူးဘူးလေတို့ကတို့ထွက်ချင်တဲ့လူတွေရောနော်မထွက်ချင်တဲ့ဘာမှထူးဘူးပေါ့နော်အဲ့တော့သိမလားတို့နည်းနည်းကြတော့ကွာတို့စစ်တပ်ဘက်ကတွေ့ရကြတော့တိတ်ခါပေါ့လားငါတော့ပြန်နဲ့ချလိုက်ငါငါဘဝကြီးမှာမဲဆက်ကြီးဖြစ်အဲ့တော့ထောင်သုံးနေချခံလိုက်မယ်ရာလူချောင်းနဲ့နောက်တန်းဘူပါဘူးညာဘူးလည်းတော့မသိဘူးကွာဒါမဲ့မသိဘူးဆိုတာမရှိတော့ဘူးလေအခုကတို့ခိုင်းတာကိုမလုပ်ရင်နေသိဘာမဟုတ်တဲ့အချိန်သေးသေးတော့ဘောင်းတော့ကြက်လာပါဘောနော်အဲ့တော့တို့ scope ကလည်းကျင်းသွားပြီလားကျွန်တော်ဇလန်းတဘောရပြီ scope ကကျင်းလာနေလေတို့တကဟိုကျင်းတဲ့ချက်ထဲမှာကြောင်ပြောက်နေပြီဒါကကျွန်တော်တို့တကယ်တော့ဟိုဟိုဘောနော်ကာမလို့ပြောပြီကျွန်တော်အစားကျင်းတဲ့ချက်ထဲမှာဘာလို့ရမသိတဲ့ကာတော့ဒီကတင်တို့ပြန်ရောက်သွားပြီအဲ့လိုပြောတော့ဖြစ်တယ်အဲ့မဲ့တန်နေရသေးလားတန်နေစရာလူလည်းပြည့်ပြည့်နှစ်90ရေးရမှာဟိုကျွန်တော်ဟိုကျွန်တော်မင်းကဒီဘက်ကချူလူရဲတွေ့ရချိန်ပါလေအဲ့ဒါကိုပြောတာဟိုကျွန်တော်တို့ဆယ်အရင်အမေးနေတယ်ကျွန်တော်မိရေးတည်တယ်နေပါတယ်ကျွန်တော်က fuck off မိတည်တော့ဘာထူးစမ်းလားအသက်လည်းအေးမကြီးတော့ဗျာကျွန်တော်နဲ့လက်ရှိတွဲနေရေးပွဲတွေမှာကိုလည်းအင်္ဂါဆုံးဆုံးနဲ့ကောင်းရှိတယ်အဲ့လိုဟိုမှာချူရဲတန်နားတွေပါရင်မချားတော့လိုက်အမျိုးမျိုးမှာထောင်ထဲမှာလည်းမနေဘူးဒီလိုမှဒါ remind ခဲ့တာဒီမှာပေါ့နော်ဆိုရဲစားကြတော့ဗျာဒီလိုအမှုရှိတာငါတို့ရှင်ပြီးတော့မှမလုပ်နိုင်ဘူးဗျာဘလောက် survival grid ပေါ့ဗျာဒီရှင်တန်တာပါမှကိုရရှက်နေပြီတဲ့အဲ့တော့ဒီလိုလူမျိုးတွေဗျာတေးမာတော့လီးပဲဖြစ်နေတဲ့ကောင်တွေကတစ်ဖက်ကတခြားအဖြစ်ဘက်ကလူတွေ activist တွေပေါ့နော်အဲ့လိုလူတွေကကြီးတယ်ဒါကြီးကသူတို့ကအလုံးဝ amazing ကျွန်တော်တော်တိုင်းကြီးကိုတကယ်တော့အားလုံးက respect ဆောင်ပေးဟုတ်ဟိုကဟိုဘွဲတာမှလားအဲ့ဒီမှာဟိုကဘယ်အင်္ဂလာကလေတလားတလားပေးဖို့ကျွန်တော်တို့ကဟိုအဲ့ဒါကြီးပြုံးပြုံးကြီးဖြင်းရှင်းတာအဲ့လန်းကလေတလားတလားအဲဒါတော့ဒါလည်းပွာပါပါတို့ရတာဒါတိုင်းလားစင်ကြီးပေးဖို့တော့ကျွန်တော်တို့ကမရှိဘူးအဲ့ဒါလည်းရှက်เสียမလို့လေနော်ဟိုကိုရီးယားဆိုးပါငါစောစောပြောအဲ့လိုဟာမျိုးကိုကျွန်တော်တို့ကတောက်လျှောက်ကြီးဆန်8ပေးမယ်ဆိုလာခဲ့တယ်အေးအဲ့လိုပြောပြဝါးရီကျွေးမယ်ဆိုရင်တော့အဲ့လိုအိမ်မှာလာထားပေးပါဒါကလည်းအားလုံးအများစားပါဗျာအဲ့တော့အဲ့လို live ဖြစ်နေပြီပဲလေကျွန်တော်ကပျော်ပျော်ရွှင်ရွှင်ဒီလိုလိုင်းကနေတိုင်းဗျာဟိုဝင်ဝင်မရရင်အလုံးလုံးနေတာကြီးကသူတို့ကလုံးဝဟို next level ပဲပေါ့နော်อ่าเดี๋ยวเนี่ยอะไรอ่ะตรุ๊ดတော့ကလုံးဝအဲ့ဒါကျွန်တော်တို့လည်းနိုင်ခဲ့ရတာအဲ့လိုအခုကျွန်တော်ဒါမျိုးတွေဆက်ပြီးတောင်းခံထားလीလေကျော်ကိုစကားကိုပဲပြန်ချုပ်ရင်ဟိုရန်သူကမတည်အောင်ဒီရန်သူကတည်စီခြင်းတဲ့ကမတည်အောင်ဒီခြင်းอ่ะဟုတ်ဘူးတော့ဟိုနောက်ပြီးတော့အဲ့လိုမျိုးပေါ့တို့ကဘာတွေဘယ်လိုလဲဆိုတော့ဒီဘက်ကကောင်နေပညာတက်တဲ့ကောင်နေအေးပေါ့အဲ့ဒါလည်းရှာတဲ့နီးတွေအများကြီးရှိတယ်ဟုတ်တယ်မလားဟုတ်အဲ့ဒါတွေကိုအဲ့ဘက်ကကောင်နေမတည်ကြပါလို့တိတ်เนาะအဲ့တော့ကျွန်တော်လည်းများဝိုက်ပြောတာဆောင်းရင်တုတ်လိုက်ဆောင်းရင်တုတ်လိုက်တုတ်လိုက်စေတိုင်းထိုးသွားပြီဟေးတော့ကျွန်တော်သဝေးလေးနဲ့ပိတ်လိုက်အခုသဝေးရသူတို့ဂျပန်မှာလည်းပြမယ်ဆိုတော့အခုတော့စပြီးတော့သူတို့ပြရတော့မှာပေါ့เนาะကျွန်တော်ဟိုနေ့ကတော့ကျွန်တော်တွေးလိုက်တယ်အဲ့မျိုးဂျပန်ပေါ်ရောကျွန်တော်ပြဆန်ရလဲ Netflix မှာတက်သွားอ่ะเนาะတကယ်တမ်းတော့အရိဟာမှာတော်လိုင်းရေးလောက်တာဒေါင်းနဲ့ပြည့်ပြည့်ပဲရှိခလေးတိဥစ္စာအဲ့ဘယ်လိုလဲအချိန်ကြီးပေါ့တိတ်မကြံချိန်ကြီးအဲ့ဒါပြောရလေအဲ့လိုကဒီဘက်ကကိုလင်းတို့ကျွန်တော်တို့သဝေးတက်တဲ့အချိန်မှာ तू ကအုပ်တာပဲဆိုတော့ဒါကတော့သူကနောက်တစ်ပိုင်းပေါ့နော်အမေကိစ္စတော့တိတ်မရှိပါဘူးကိစ္စတော့တိတ်မရှိပါဘူး तू ဘာလို့လဲဆိုတော့ तू ဟာလည်း तू ပါပဲကျွန်တော်တို့တခုကွာဖြစ်သွားတာမိုက်ဝါတာအခုကျွန်တော်တို့ဒီသဝေးရောမပြီးသေးဘူးရောမဘာဖြစ်လာလဲဆိုတော့အရင်တော့ကျွန်တော်ပြောနေကြကျွန်တော်ရုပ်ရှင်ဆိုလို့ရှင် screen ကိုရွေးရတယ်ရန်ကုန်မှာပဲတင်ဖို့ရှိနိုင်ငံခြားလူတွေဘယ်လိုပြရမလဲဆိုတော့ true လို့လည်းကျွန်တော်မစဉ်းစားကြဘူးဖောက်မထွက်ကြဘူးဒါပေမဲ့အခုချိန်မှာကျွန်တော်တို့ကပတ်တော့ငါတို့ရန်ကုန်မှာမရှိဘူးငါတို့တိတ်ချောင်နေရတယ် something တရားရောက်နေဆိုလို့နဲ့ငါတို့လူပညာတွေဆက်လက်ရှင်းသန်းနေတယ်အခုဆိုရင်မပြီးသေးဘူးမှာတောက်ဆောက်တကဘာလုံးမှာငါတို့ရှိတဲ့ပမာတွေကို screen တွေအများကြီး open လုပ်နိုင်သွားပြီဆိုတော့အဲအနေမှာကျွန်တော်တို့ခါကြေးဝင်နေပြရတဲ့စင်တွေလာမယ် professional တကယ်ကိုကိုတော်လိုင်းရင်းနဲ့ဆိုင်တဲ့ကားတွေရှိမယ်မဆိုင်တဲ့အမှုပညာတွေရှိမယ်ဟုတ်လားတော်လိုင်းနိုင်ငံသားကဗမာတွေကလည်းဗမာကအရန်ကြည့်ကျင်တယ်ဒီလိုမျိုးကျွန်တော်တို့လိုတော်လိုင်းထဲမှာပါတဲ့လူတွေတော့သူတို့တီးပိုးတော်မှသူတို့အရန်မိုက်လေလားနိုင်ငံသားတွေ support အပြည့်ကွာမင်းတို့နိုင်ငံရောက်မယ်လို့လုံရဲတာပါလို့ပြောတဲ့လူတွေတော့ရှိကောင်းရှိဒါပေမဲ့နိုင်ငံရောက်နေတာတော့မှသူတို့ပေးတဲ့ support ကအကြီးတက်လားတကယ်အကြီးကျွန်တော်တို့ဒီမှာအခုမပြီးသေးဘူးတော့ဆိုလို့ရှိရင်သူတို့ဘယ်လိုပြောမလဲဒီပစ္စည်းတွေအေးအင်ဂျီတွေဘာလို့ရောင်းနေဖက်နေဟိုမှာအရန်ဝယ်ကြတာနော်လေးလံတဲ့တဲ့ကျွန်တော်လက်မနဲ့လေးလံတဲ့တဲ့ဟာဆိုရန်ကိုအဲ့လိုတိမ့်နဲ့ချီပြီးတော့အင်ဂျီတွေဘဝငွေနဲ့တွက်ရင်ကအေးတီရှပ်တစ်ထည်ကိုအဲ့လိုတိမ့်50တိမ့်100ပေးပြီးတော့သူဝယ်ကြ FN နေနဲ့အားလုံးကမြေပြင်ကိုစီးဆင်းတယ်ဒါလည်းတရားဝင် page မှာတွားတယ်အခုသဝေးဆိုလည်းအဲ့လိုပဲအားလုံးကစောင့်နေကြ
တဝေးဒီဟာကြီးကိုနော်ပထမကိုလင်းအင်းစမှတ်သူတို့လောက်ကြတယ်ဗာရင်လောက်ပြီးတော့အခုဒီမှာကြတော့ပို့ပြီးအင်အားတောင်းသွားတယ်အဲ့မှာအများကြီးပဲပါတယ်ကျွန်တော်လည်းဒီလိုစရောက်တဲ့အချိန်ဟိုရွက်မှာဆိုအများကြီးနဲ့အင်အားအများကြီးပဲတကယ်အများကြီးမဖရီဇာတို့ဘာလို့ဟောဆိုမိုက်တယ်မိုက်တယ်အခုအဲ့ဒါကိုနိုင်ငံတကာမှာစပြတယ်စပြပြီဆိုလက်မှတ်တွေရောဘာတွေကိုဖရိမ်းပါတော့စချိန်နေကြပြီဆိုဟိုဟာလေး Facebook မှာအဲ့လိုမျိုးတွေ့ရတာကွာကို follow မထားပါဒါပေမဲ့ page ပိုင်းသွားရင်ပို့တွေ့ရတယ်သူတို့ရဲ့ page တွေဇာကားတွေတော်တော်တင်နေရနော်အခုနော်ရန်ကုန်မှာနော်ရုပ်ချိန်ရုံးနေမှာရုံးတင်နေရရုံးထက်ဟိုပါလေအခုက online platform တွေပေါ်နေတင်နေတာများတယ်မဟာတို့ဘာလို့အဲ့လိုမဟာလိုမျိုးနောက်တခြား application ထွက်တယ်အဲ့ဒီ application တွေအရင်ကကြတော့မြန်မာကအတူတူပဲပြတာအခုကြတော့ဇလန်းတွေတွေပါသူတို့ကကိုယ်ပိုင်ရိုက်လာပြီးတော့အဲ့မှာတင်ပြီးပြတာဖြစ်နေသူတို့ကတော့သူတို့ရဲ့ဒီပါလေမြန်မာပြည်တွင်းမှာကြံခဲ့တဲ့သူတွေအကြိုက်ပေါ့ကွာအဲ့ဒီတိုင်းဟုတ်ပါဘူးဒါကတော့ဆိုတော့ပြောနိုဝင်ပြောလို့ပဲလူတိုင်းကတော့ကြေကြေကြတဲ့ချိန်ကတော့ရောက်တာပဲအရင်တိုင်းတော့တင်းနေနေတယ်เนาะကျွန်တော်ကိုယ်တိုင်လည်းအခုမဲဆိုလဲတော်လန်ရေးတဲ့မှာအများကြီးတည်းတည်းဝင်အကုန်လုံးတော်လန်ရေးမှာတည်းတည်းဝင်လို့တော်လန်ရေးမို့လို့ကတော့တော်လန်ရေးကိုလုံနေရတယ်ဆိုတော့မင်းတို့ဒီတိုင်းတစ်ချင်းနေမဆိုရင်ဒါမဲလဲဆိုချင်တာပဲရိုးရိုးတိုင်းတော့စိတ်ကူးနေတာလေအိမ်မက်တဲ့ရုပ်ရှင်နဲ့အများကြီးရှေ့ရိုက်ချင်တာပဲဟုတ်လားကိုကိုဟာတို့ကိုနွေကြီးဆိုရင်အဲဟိုဇူဂူရစ်ကူရီဟဲ့ဘယ်လိုလဲတော့မဆင်းလို့ကျင်းနေတော့လုံးမယ်လေအခုလုံးဝကျွန်တော်အတက်ချက်တာကိုကိုကျော်ကအခုအေးမှာပါတဲ့ featuring နေရာကွာတည်တာဂျန်လေးရေဖြစ်ပါငါကြတော့အခုတခွေစားရှိလေ featuring လည်းဘူးမှမပါဘူးလေပျော်စရာကြီးတယောက်သေးဆိုတော့ဟုတ်တယ်အဲ့အဲ့လောက်ခက်တနာရှိရဗျာဟိုမကူနာကျွန်တော်အခုထုတ်မဲ့အဲဘန်ကလည်းအဲ့ဒါပဲ2020တည်းကပြီးခဲ့တာပြီးတော့ကျွန်တော်အဲ့ဒီပြောတော့ဘာကြီးနည်းနည်းရောအဲ့ဒီအဲဘန်ကျွန်တော်ကိုယ်ကလည်းအကြီးအားတစ်ခုနဲ့ကျွန်တော်ဒီလောက်ထားတာရှိတယ်ဗျာအဲ့လိုရိုက်ရိုက်လုတ်တန်အတိုင်းနဲ့ပေါ့နော်အဲ့လိုဟာလေဆိုလည်းအဲ့ခွေဆိုလည်းကျွန်တော်မထုတ်ခဲ့ရပြီးတော့တခြားဟိုကျွန်တော်ရုပ်ရှင်ကအခုသူဇလန်းတွဲတွေပါတာပြင်းဆောင်ဆိုတဲ့နှစ်ပုတ်သုံးပုတ်ကျွဲလုတ်ထားတယ်သူတို့ထဲတော်မတော့တော့ထားပါတော့ဟိုဆိုလိုရင်းကချုပ်အောင်နဲ့တင်ကျွန်တော်ဆိုပို့တော့ဟိုဟာဖြစ်တယ်ကျွန်တော်တို့မှာအဲ့လိုကကျွန်တော်တို့ဟိုဟာတော့ဟိုကိုမွန်တို့ကျွန်တော်ပေါင်း DA စီစဉ်ကျွန်တော်လုပ်မယ်ဆိုတော့ကျွန်တော်ကြီးရက်လုပ်ခဲ့အဲ့လိုတော့ဟိုကျွန်တော် Asian Tour ဒါကျွန်တော်ရဲ့ Market Dream ပေါ့ဗျာဒါမျိုးငါတို့ကဟိုတခစ်ကိုဒီတော့ပြန်ပြီးတော့ဒီ new model တွေပေါ်တော့ဟာဗောအမတွေ new wave အနေနဲ့ငါတို့ကြုံရမယ်ဆိုရင်ကျွန်တော်အကြီးကြီးလုပ်ခဲ့တာရှိတယ်အဲ့မဲ့အချင်းတွေစုထားတယ်ဒါပေမဲ့အဲ့ကာလအချင်းတွေကိုကျွန်တော်တော့ဘာလို့ပြန်မထုတ်ဘူးဆိုတော့ခုနကပြောရပေါ့နော်အာဒီကောင်နဲ့ support ကအချင်းမရှိဘူးပါဆိုရင်ဒီအချင်းတိုင်လုပ်လာတော့ကျွန်တော်စိန်ခေါ်လို့ရနေတာဒါပေမဲ့ဒီကာလမှာကျတော့ဒီခွေကိုကျွန်တော်ထုတ်ပြတယ် decent mix sense ကိုယ်တိုင်မှာဒါကြီးကိုမတုံးရင်တော့ပါအဲ့ခွေလုတ်ထားတဲ့ဟာကိုလေကျွန်တော်တို့ page တွေမှာဟိုဟိုပါနော်ဟိုကဘယ်လိုပြောမလဲPDS မဟုတ်ဘူးလို့ခေါ်ရတယ်။ဟို vlog လို့ဗီဒီယိုလေးကကျွန်တော်လုပ်တဲ့အပိုင်းစာလေးကိုကျွန်တော်တင်ထားတာအများကြီးရှိတယ်။အဲဆိုကျွန်တော်တချင်းဘလောက်ရှိတယ်ဆိုတာချုပ်ကောင်ကခံမှန်းကြည့်လို့ရတယ်။ပြီးတော့ကျွန်တော်ဘန်ဆိုတာဟိုအထာတစ်ခုရှိရပြန်။အဲ့တော့ကျွန်တော်ကိုချင်းစာတရားအဲ့လောက်ထိတော့ကျွန်တော်ကသွားတယ်။ဒီကာလမှာကျန်တဲ့နေတွေအဆင်မပြေတဲ့အချိန်မှာအဟိုဘောင်တွေတော့ထုတ်နေပြီ။ငါတော့လိုက်ထုတ်မှရမယ်ဆိုတဲ့စိတ်မျိုးကျွန်တော်မှမရှိနေတော့ဘူး။မထုတ်ရလည်းဘာမှဖြစ်ဘူး။ဒါတွေကတချင်းကြမှာဒါအမှတ်တရဟိုပေးလေပေးမယ်ပေါ့။ဗတ်တယ်နဲ့ပတ်သက်ပြီးတော့တခုပြောချင်တယ်။အဲ့ဘန်တစ်ခုကတော်တော်လေးအဲ့လိုပေါ့နော်အလုပ်တွေတော်တော်ပြန်လုပ်နေရဲဒါမဲ့သူတို့ရဲ့ဘန်မန်ပါတော့ရှင်းရှင်းပြောရရင်တေတံချခံရတယ်ကွာဟုတ်တယ်နော်ကြောညီနေအဲ့လိုပေါ့ဆိုတော့အဲတေတံချခံထားရတဲ့ဘန်မန်ပါရဲ့အဲကြားတာတော့အဲ့လိုမျိုးတစ်ဖက်မှာလည်း image ကိုလည်းယူတယ်တစ်ဖက်မှာလည်းသူတို့လုံလို့ရသလားအလုပ်တွေဆက်လုပ်နေရကွာစကားစားလောက်အောင်မှရှိုးဆိုနေရဆိုရဲไอ้ดีปวยชาปวยอาเซียนบาปวยญาปวยอะไรเนี่ยตั้วสู่เลยกว่าพี่ฟิล์มเมกเกอร์นี่มาแล้วชื่อเหรอกว่าดีล่ะบาเบมาเวียดนามมาไปได้บาปวยป่ะอ่าตรุโฮเทลกันนี่เนี่ยโฮเทลเนี่ยไอ้นากันนี่เนี่ยมาเซลฟี่ซวยเบနိုင်ငံတော့ยောက်ပါบีบาอูปะจินပြီးတော့บาอูจွားจินน่ะบาอูบาอูน่ะบลูน้าแหละไปอ่ะมาบามาไสဝင်ซ้าเสียไม่ชื่อตรุเล่าเนี่ยမတဲထဲမှာတော့ငါပြောချင်တယ်အဘွားမှာမမက်ရရအဲ့ဒါလေအဲ့လိုပေါ့နော်သူတို့ရှိုးရှိရဆိုပြီးတော့ငါ့ကိုလာဖို့တယ်ကွာအဲ့လူတရားမတဲရီထဲမှာဒါလုံးဝ brother ကြီးကွာအားလုံးက brother ကြီးသူကိုယ်တိုင်ကဒါကြီးကိုဦးဆောင်နေတာငါပြောလိုက်တယ်တချို့မတဲရီရလို့ထောင်ထဲမှာတည်ရန်တယ်လို့လိမ္မော်ရံဝတ်ထားအဲ့ဒါရောပဲကျွန်တော်တို့ခေါင်းစားလဲအဲ့ဒါပဲဟိုဟိုပါတော့ဟိုဒီကာလမှာအဲ့ခုနပြောတာလဲမတဲတို့ပန့်လို့ဆိုတာလဲဟိုရလေလုံးလေပတ်စံမရဘူး
ဒါကတော့ကျွန်တော်ရှင်းလင်းပြောပြပါမယ်။လူငယ်တွေမှာဘာလို့လက်ွင့်များရှိလို့လဲ။တော့တော်တယ်မှာလေလူငယ်တွေကြီးပါပဲ။လူငယ်တော်တဲ့ဟာလူငယ်တွေကအများကြီးပါ။တော့တော့လေနေဝေးဖောက်ဝေးတဲ့လူငယ်တွေကြီးပဲ။အဲ့တော့ timeline တစ်ခုရောက်လာတော့ဗျာဟိုကျွန်တော်တို့ကတော့ခံနေရတဲ့လူမျိုးလို့နင်တို့ကတော့အဝေးရောက်မှတော့ပြောမှာပေါ့ဆိုတော့တို့ရဲ့ဟိုခိုင်မာတဲ့ evidence ရှိနေပါဘောနော်ဒါပေမဲ့ကျွန်တော်တို့ကလည်းအဲ့ဒါကိုရှင်းပြပြီးသားကျွန်တော်တို့ဘယ်လိုမျိုးတွေရင်ဆိုင်နေဒါပေမဲ့ကျွန်တော်တို့ကတော့အရေးဝင်ထူသွားရပါဗျာဟိုဒီပေါ်မှာခံနိုင်စမ်းပေါ်မှာမူတည်ပြီးတော့ရှိမှာဘောနော်အဲ့ဒါနဲ့ပတ်သက်လို့တော့ဟိုကိုယ်ပိုင်အတ္တိတရားနဲ့ပဲကိုယ့်ကိုပြင်မှတော့ရမှာပေါ့ဒါပေမဲ့အဲ့လိုပေါ့ဟိုဟိုဘာမှမလုပ်ရင်တော့မှအဲ့လိုပေါ့ဒီရဲ့တော်လိုင်းမပြီးသေးဘူးဆိုရင်မိုင်းဆော့မလို့အထဲမှာဘယ်လိုရအောင်ထဲမလဲအဲ့ဒါပါလူငယ်တွေကိုဗျာဟုတ်ပြီအထဲမှာနေရလို့ဆိုပြီးငါတို့စားဝတ်နေရတယ်ပေါ့ okay အဲ့မင်းတို့ဒီတော်လိုက်မပြီးဘူးဒီလိုလူတွေဒုက္ခရောက်နေတဲ့ဟာကိုဟောထားပါတော့ဟိုကျွန်တော်သာသူတို့နေရာမှာဆိုရင်အမဘေးဘက်ကာပါတီးတိုက်တယ်ကျွန်တော်ဘာလို့ဆိုလဲဆိုတော့ခင်ဗျားတို့တိရမလားဆိုတော့တခုံပြောတာဖမ်းလိုက်ရမှာပေါ့အဲ့ဒါတော့မဟုတ်တော့ဘူးတင်တာဘယ်သူကဒီမှာလဲဟုတ်ကျွန်တော်ကတော့အဲ့လိုမထင်ဘူးအဲ့လောက်ဒီဒီသူတို့ငါပြောအရင်တော့ဆိုရင်ကွာသူတို့လုံးဝလျှမ်းလျမ်းလျှမ်းလျမ်းတောက်ကျွန်တော်ပြောစတူဒီယိုတခုသူတို့စတူဒီယိုသူများပိုင်တာတို့ပိုင်တယ်လို့တောင်ထင်ခဲ့ရလောက်တဲ့သူတို့အုပ်ဆိုးခဲ့နေမိဒါပေမဲ့ဆက်ကဆအခုဒီတော်လန်ရေးမှာခက်ခဲဝင်ပါတယ်ဝင်ဖန်းခံရတယ်အကုန်လုံးဘူးမတော်တော့သူတို့အရင်လွတ်လပ်ခဲ့ပါတယ်တည်ရမှာသူတို့တတ်မိုးထားခဲ့တဲ့နေရာကြီးကွာသူတို့ပကြီးဆွဲခဲ့တဲ့အာဂရက်ဖစ်တီပါဆွဲရှိုးဝဲတွေပါလောက်ခဲ့တဲ့နေရာကြီးဘသူမှမတော်တော့ဘူးကောင်းကောင်းစင်ကပုံချအောင်ပါတည်ရအဲ့အမျိုးတွေဗျအဲ့ဒါကြတော့ရှင်းရှင်းလေးနောက်ဆုံးဗျာဟိုကျွန်တော်သားဆိုရင်ဟိုသူ့လိုကြောက်တဲ့နေရာမျိုးကြောက်တဲ့ character ထားလိုက်ဗျာကြောက်တယ်ဟုတ်တယ်စစ်ကောင်စီကငါတို့လုံးမဆိုးလို့ဆိုရင်ဒါမှဆိုကြည့်လိုက်မယ်အမဟုတ်ဘူးကျွန်တော်နောက်ဆုံးဗျာဟဲ့ဟိုစစ်တပ်ကတော့ချက်ချင်းထည့်လို့မရအောင် reason တော့တောင်းပါဟဲ့မင်းကပါလေဒီကောင်လေးကဆက်တယ်ရမှုပါအောင်ကျွန်တော်တတိယဆိုတော့နောက်ဆုံးဘာဖြစ်လို့ဇလန်းနေကိုမအေးဝင်လုံးနေရလဲမလုံးချင်ပါဘူးလို့ပြောနေတယ်ငါလည်းမဆိုင်ဘူးဆိုပြီးတော့ဒါကကျွန်တော်တို့ကလိုက်မင်းလူတွေကိုပြုတ်ပြင်ဖို့မတူစားနဲ့လေးဆောင်သူတို့ဟုတ်ကဲ့ဒီလိုပြုတ်ပြဖို့မကြိုးစားနဲ့မဟုတ်လေကြိုးစားမကြိုးစားဘူးဆိုတာကဗျာကျွန်တော်က tips and trick ကိုပဲကျွန်တော်ကပြောပြတာလုတာမလုတာတော့တမိုင်းမပြောလဲလုံးပါပဲလေဟိုမထူးလေဒါပေမဲ့ဟိုသူတို့ follow တာ follow ရအောင်တဲ့ဟာပေါ့ဗျာတက်တာလည်းတော့အကုန်ပါဝင်နေပါတယ်ဘယ်သူပါဝင်တာလဲဒီကဲမှာတဲ့ဟမ်ဒီကဲမှာတဲ့ဒီကဲမှာဆိုအဲ့ဒါကြီးက follow တာကြီးကရရုပ်ပေါ့ကဲပြီးတိမ့်မယ်โอเคတော့တက်တာโอเคတက်တာ